အမန်အလုံးကိုယေရှုနာမ၌နှုတ်ဆက်ပါれလို့အလုံးတို့ရလို့အထူးပဲဂုဏ်ယူပါれချမ်းချမ်းမှမှာဘုရားရှင်ကတွေ့ရတော့အခွင့်ကိုပေးတယ်အခုဒီညစရုပ်သားမြောက်လာမှာဖြစ်ဘူးနော်ကျွန်တော်တို့လောကပတ်တော်သင်ခွင့်ဘုရားရှင်ကပြင်ဆင်ပေးတယ်ဟို screen share လေးကျွန်တော်လုပ်ခြင်းနော်နားလာလေးလုပ်လို့ရအောင်ဟွာလုပ်ပေးပါဟိုကုန်ခဲ့တဲ့ပတ်ကကျွန်တော်ချီဆောင်ခြင်းအထီးပြောထားတယ်ဆိုတော့အဲ့ဒါလေးပြန်ပြောချင်ပါတယ်ဆရာရပြီတင်တယ်လှုပ်ထားတယ်ဆရာအစင်ကြည်လာမသိဘူးတခြားမရသေးဘူးကိုဟော့စ်လှုပ်ပြလိုက်ဟုတ်โอเคအဲရပြီโอเคရပြီဟုတ် thank you ပါဆရာနော်โอเคဒါဆိုတော့ကျွန်တော်တို့ရဲ့အဓိက point လေးတွေပြန်ပြောမလို့နော်အစကနေဒါကဒါလေးနဲ့မှကျွန်တော်တို့နားလည်လို့ပို့လွယ်မယ်သင်တဲ့ပုံစံကဟိုအချိန်ကာလတွေပေါ့နော်ကျွန်တော်တို့အပြောင်းလဲရှိတယ်ပရမဥဆုံးကတော့ကျွန်တော်တို့ပြည့်ညတ်တရားမဲ့ကာလပေါ့နော်ဘာမှမရှိသေးတဲ့ကာလအဲ့လိုရှိတယ် lawlessness ပေါ့နော်အဲ့ဒါအဲ့ဒီချိန်ကဘယ်ချိန်လဲဆိုတော့ Eden ဥယျာဉ်တို့ Eden ဥယျာဉ်ကစပြီးတော့ဟိုဘယ်ထိလဲဆိုတော့ဣတီလလေးတွေကိုဘုရားသခင်မရွေးကောက်မချင်းအဲ့ဒီကာလကိုကျွန်တော်ပြည့်ညတ်တရားမဲ့ကာလလို့ခေါ်တယ်ဘာဖြစ်လို့လဲဆိုတော့ပြည့်ညတ်တော်ပေးထားခြင်းမရှိသေးဘူးဘယ်လိုလုပ်ပြီးတော့ငါ့ကိုကိုးကွယ်ပါဆိုတော့အာတေချာတဲ့အရာမရှိသေးဘူးနော်ပြီးတော့ဘုရားကလူတစုကိုရွေးတယ်အရင်ဆုံးအာဗြဟံကနေဣဇက်ကနေယာကုပ်ထဲမှာတောင်းမှာယာကုပ်ရဲ့သား၂ယောက်ထဲကနော်အဲယာကုပ်ရဲ့သား၁၂ယောက်ထဲကနေဘုရားရှင်ကဣတီလနော်ယာကုပ်ရဲ့သား၁၂ယောက်ဣတီလလူတွေကိုရွေးကောက်ပြီးတော့အဲ့ဒီလူတွေကိုနော်ဘုရားရှင်ကဘာပေးခဲ့လဲဆိုတော့မောရှိကိုအသုံးပြုပြီးတော့ပြည့်ညတ်တော်တွေကိုပေးခဲ့တယ်ပြည့်ညတ်တော်တော့ကျွန်တော်တို့သိတာ၁၀ပါးရှိတယ်အဲ့ဒီပြည့်ညတ်တော်ထဲမှာဟိုဘာလဲဆိုတော့ဝတ်ပြုခြင်းဆိုင်ရာဒီတဲ့ခါမှာဖယားနဲ့ပတ်သက်တဲ့အရာလိုက်လျှောက်ရမယ်။အကူကွယ်မဲ့ပုံစံတွေဖယားရှင်ရဲ့တန်ရှင်းခြင်းတွေပါသဖြင့်ပေါ့နော်။ဥပမာဥပုံဆောင်ရမယ်ဆိုတဲ့အရာတွေအားလုံးကိုသူတို့အကျယ်သွင်းဖယားရှင်ကပြင်ဆင်ပေးတဲ့ခါမှာကျွန်တော်တို့633ခုလောက်ရှိတယ်လို့သိရတယ်။ပညတ်တော်10ပါးပဲမဟုတ်ဘူးနော်။ပညတ်တော်10ပါးနဲ့ကြောက်ပြန်းတဲ့ပြားထဲမှာတော့တပြားမှာတော့ဖယားနဲ့ပတ်သက်တဲ့4ခုရှိတယ်။10ပါးဆိုတော့တစ်ခုမှ6ခုရှိတယ်။အဲ့ဒီဟာကိုဟိုအခြေသွင်းချက်လိုက်တဲ့အခါမှာ633ရှိတယ်။ပြီးတဲ့အခါမှာဒီဗာလဲနေစဉ် moral law ပေါ့။နော်နေစဉ်လိုက်လျှောက်ရမယ်။ကျွန်တော်ဟိုအပြင်စကားနဲ့ပြောမစဲဥပရေ။နော်ဣတီလာတွေလိုက်လျှောက်ရဥပရေအားလုံးလိုက်လို့တဲ့အခါမှာ2000ကျော်တယ်။နော်2900ကျော်လောက်ရှိတယ်။အဲ့ဒါတွေကိုလိုက်လျှောက်ရမှာဖြစ်တယ်တကယ်တော့သူတို့ကပြီးတော့ဣတီလာတွေယေရှုခရစ်တော်ရဲ့ခင်မှာဥပမာမတဲ့ခန်းကြီး၅တို့၄တို့မှာကြည့်တဲ့အခါမှာတို့ဘာတွေ့ရလဲဆိုတော့အဲ့ဒီချိန်မှာဟိုးရုံကတို့ရဲ့ရိုးရာတွေလိုက်လျှောက်ခဲ့တဲ့ဥပမာတစ်ခုခုမှစားခင်လက်ဆေးရမယ်ဆိုတာပြည့်ညတ်တော်ထဲမှာမပါဘူးဒါပေမဲ့လက်မဆေးဘဲနဲ့ကိုရောရဲ့တပည့်တွေဖီတရုတို့ယောဟန်တို့ယာကုပ်တို့အဆောက်စားကြတယ်ဒါရှေးရုံကငါတို့ဘူးပြီးချင်းတုံးခဲ့တဲ့ယာဥပမာအိမ်တိုင်းလီစင်လက်ဆေးတွေချောက်ဆေးတွေစားတဲ့အရာတွေပေါ့နော်အဲ့ဒါတွေအဲ့ဒါတွေရတာပညတ်တော်ဖြစ်လာတယ်အဲ့ဒါကြောင့်ပညတ်တော်ကာလရှိတယ်ဒါပေမဲ့အဲ့ဒီပညတ်တရားကဘာလဲဆိုတော့ဖခင်ကသင်တို့ဟာတဲ့ငါရဲ့စံချိန်ကိုမလိုက်လျှောက်နိုင်ဘူးငါရဲ့အလိုတိုင်းမသွားနိုင်ဘူးသင်တို့မှာကဲတင်တော့အရှင်လိုတယ်အဲ့ဒီအရှင်ကဘယ်သူလဲဆိုတော့တခြားလူမဟုတ်လောကမှာရှိတဲ့လူတွေမဟုတ်ဘူးငါကိုယ်တိုင်ဖြစ်တယ်ဆိုတာဖခင်ကငါမပိုင်သင်တို့ဘာမှမတတ်နိုင်ဘူးဆိုတာပြချင်လို့သူကောင်းနဲ့ပြောရမယ်ဆိုရင်ပညတ်တော်ပေးထားတာဖြစ်တယ်ငါဟာအလွန်တန်ရှင်တော့ဖခင်နော်ငါကလွဲလို့တခြားသောအရာတင်းတို့ဘာမှလုပ်လို့မရဘူးဆိုတဲ့အရာကိုဘုရားရှင်ကဒီပြညတ်တော်ပေးထားတယ်ဒါပေမဲ့ပြညတ်တော်ကလိုက်လျှောက်နိုင်တဲ့သူမရှိဘူးအဲဒါကြောင့်ပြညတ်တော်ကိုလိုက်လျှောက်ပေးဖို့နော်ကျွန်တော်တို့ကိုကူညီပေးဖို့ကဲတင်မဲ့သူပြညတ်တရားအတိုင်းကျွန်တော်တို့မသွားနိုင်တဲ့အခါမှာအဲ့ဒီပြညတ်တရားကကျွန်တော်တို့ကိုဘာလဲဆိုတော့အမြဲတမ်းဒါမားတယ်မားတယ်တခုကျိုးလို့မရဘူးဆိုတော့အဲဒါကစီရင်ခြင်းဖြစ်တယ်ဒါကြောင့်လူတိုင်းကဒီတိုင်းသွားနေမယ်ဆိုရင်ငရဲပဲလာမယ်အဲ့ဒါကြောင့်အပင်ငရဲကနေလွတ်မြောက်ဖို့အလို့ငါကျွန်တော်တို့ကိုရွေးကောက်မဲ့သူလို့လေအဲ့ဒါကဘုရားကပဲသူကိုယ်တိုင်ပြင်ဆင်ပေးထားတယ်အဲ့ဒါကြောင့်
ဘုရားကိုယ်တိုင်လောကကြွလာတယ်။အဲဒီကြွလာခြင်းကိုကျွန်တော်တို့เนาะဟိုခရစ်စမတ်ဒီမှာဟောပြောကြတယ်။ယေရှုခရစ်တော်ကြွလာတယ်။အဲဒီကြွလာခြင်းကဘာလဲဆိုတော့တောင်းဆိုထားတဲ့အရာတွေလိုက်လျှောက်ရမယ့်အရာတွေကျွန်တော်မလိုက်လျှောက်နိုင်တဲ့လူသားတွေကယ်တင်ဖို့ယေရှုခရစ်တော်ကလောကတိုင်းမှာကျွန်တော်တို့အတွက်လိုက်လျှောက်ပေးခဲ့တာဖြစ်တယ်။အဲဒါကြောင့်ကျွန်တော်တို့လုံလုံမဟုတ်ဘူး။နော်အဲ့ဒီလဝါကတိုင်မှာယေရှုခရစ်တော်ပေးဆက်ခဲ့ခြင်းကြောင့်ကျွန်တော်တို့ဟာဘုရားသခင်နဲ့ပြန်လည်ပြီးတော့ဆက်ဆံလို့ရတဲ့သူတွေဘုရားသခင်နဲ့ဆက်သွယ်လို့ရတဲ့သူတွေနော်ဖြစ်တယ်အဲ့ဒါကြောင့်ဒီကာလကိုပြည့်ညတ်တရားကာလခေါ်တယ်ဒါပေမဲ့ပြည့်ညတ်တရားကာလကဘယ်မှာအဆုံးသတ်လဲဆိုတော့ယေရှုကအဆုံးသတ်ခဲ့တယ်ဒါကြောင့်လဝါကတိုင်ကစပြီးတော့ဒီနေ့ကာလအထိဘယ်အထိလဲတော့မသိဘူးယေရှုဟိုမိုးတိမ်စီးပြီးတော့ကြွလာတဲ့အာကာသအထိကြွလာတဲ့အထိကိုကျွန်တော်တို့မလုပ်လဲခေါ်လဲဆိုတော့ကျေးဇူးတော်ကာလလို့လည်းခေါ်တယ်။နောက်တစ်ခုကပြည့်ညတ်တရားကာလလို့ပြောတဲ့အခါမှာပြည့်ညတ်တရားကုံသွားတော့ကျေးဇူးတော်ကာလနောက်တစ်ခုပြည့်ညတ်ကာလအထဲမှာဘသူတွေကိုပြည့်ညတ်ပေးထားလဲဆိုတော့ဣတိလတွေပေးထားတယ်။ဒါကြောင့်ဣတိလလူတွေကလဝါကတိုင်မှာခဏအဆုံးသတ်တယ်နော်။ဒါကြောင့်အခုအချိန်ကဘသူရဲ့အချိန်ကာလလဲဆိုတော့တပားမျိုးသားကျွန်တော်တို့တွေကတပားမျိုးသားတွေဖြစ်တယ်နော်။ဣသရေလလူမျိုးကလွဲလို့ကြံတိုက်ဘလူအဖြူပန်းဖြစ်ဖြစ်ဘလူလူလူပန်းဖြစ်ဖြစ်ဘာတိုင်းရင်သားပဲဖြစ်ဖြစ်ဘယ်နိုင်ငံသားပဲဖြစ်ဖြစ်ကျမ်းစာကတော့တပားအမျိုးသားဂျန်တလ်ပဲဖော်ပြထားတယ်။ဟိုဣသရေလလူမျိုးတွေကိုပဲဖခင်ရဲ့လူမျိုးလို့သတ်မှတ်ထားတယ်တပောင်းကာလမှာ။အခုကတော့ကျွန်တော်တို့ရဲ့ကာလဒါမှမဟုတ်ရင်ကျွန်တော်တို့တွေကဘယ်သူတွေလဲခေါ်တော့အသင်းတော်။အဲကြောင့်အသင်းတော်ကာလနောက်ခုနောက်တစ်ခုကကျွန်တော်တို့အခုသင်ခန်းစာကောင်းစင်ကနောက်ဆုံးသောကာလလို့လည်းခေါ်ပါတယ်။နောက်တစ်ခုကဘာလဲဆိုတော့ဧဝံဂေလိဝင်ငှားတဲ့အခါမှာလူတွေကယေရှုခရစ်တော်ကိုယနိုင်အောင်ဖွင့်ပြပေးတဲ့ဝိညာဉ်တော်ဖရားရဲ့ကာလဖြစ်တယ်เนาะဝိညာဉ်တော်ကပင်တကုတ်တန်နေမှာတွန်းလောင်းခဲ့တယ်ဒီနေ့ထိရှိသေးတယ်ဒီချီဆောင်ခြင်းမှာပဲဝိညာဉ်တော်လည်းကောင်းကင်ဘုံတက်သွားမယ်အဲ့ဒီချိန်မှာတော့ဝိညာဉ်တော်မရှိဘူးဆိုတော့လူတွေကပြီးခြင်းပေးမယ်ရခြင်းပေးမယ်ယေရှုကိုရဖို့ယုံကြည်ခဲ့ဖို့အရန်ခက်သွားမယ်ဒါကြောင့်အသင်းတော်ရဲ့ကာလလို့လည်းခေါ်တယ်တပားမျိုးသားများနောက်ဆုံးသောကာလတန်ရှင်သောဝိညာဉ်တော်ရဲ့ကာလလို့လည်းခေါ်ပါတယ်เนาะဒါကြောင့်အခုလောလောဆယ်ကျွန်တော်ဒီ grace ဆိုတဲ့ကျေးဇူးတော်ကာလအသင်းတော်ကာလမှာအခုဆက်သွားနေတယ်ဘယ်လောက်ထိကြာမလဲဆိုတာတော့ကျွန်တော်အနေနဲ့မပြောတတ်ဘူးစံစာထဲမှာလည်းအဲ့လိုမဖော်ပြထားဘူးဆိုတော့ဒါပေမဲ့ဒီချိန်ကာလမှာကျွန်တော်အဓိကပြောချင်တာကျွန်တော်တို့ကအစဉ်သင့်လုပ်ထားဖို့ဖြစ်တယ်ဘယ်အချိန်မှာအသင်းတော်ကိုခြိဆောင်သွားမလဲအသင်းတော်လို့ပြောတဲ့အခါမှာယုံကြည်သူတွေပြောတာဖြစ်တယ်ယုံကြည်သူလို့ပြောတဲ့အခါမှာယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အသက်သခင်နေနဲ့ယုံကြည်လက်ခံထားတဲ့သူတွေကိုခြိဆောင်ခြင်းမှာပါသွားမှာဖြစ်တယ်ဒါကြောင့်ဒီမှာဒီခြေဆိုတော့ကာလတခုကုံသွားရင်ခြေဆောင်ခြင်းဖြစ်မှာ rapture ပေါ့နော်သူစကားဒီ greek စကားလုံးကိုသုံးတဲ့အခါမှာ rapture လို့ခေါ်တယ်အင်္ဂလိပ်စကား copy စကားပေါ့နော်ပြီးတော့ဒီကာလကုံသွားရင်ဘာဖြစ်လာမလဲဆိုတော့ဘေးဒဏ်ကြီးကာလဒီ rapture လို့ပြောတဲ့အခါမှာ rapture ဆိုတာကမိုးတိမ်ထိယေရှုကြွလာမယ်မိုးတိမ်အာကာသထိပေါ့နော်ကြွမိုးတိမ်စီးပြီးတော့ကြွလာမယ်အဲ့ဒီမှာယုံကြည်သူတွေတက်သွားမယ်နော်ဒီနေ့ယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေပြီးတဲ့အခါမှာအယုံကြည်သူစံစာရတေးသူတွေပေါ့နော်တေးသွားတဲ့ယုံကြည်သူတွေလည်းတက်သွားမယ်နော်အမှအာဂါတမှာယေရှုနဲ့ဆုံမယ်ဆိုတဲ့အရာကျွန်တော်တို့ကုံခဲ့တဲ့အပတ်မှာပြောထားတယ်။ဒါကြောင့်အခုကြံသေးတာက tribulation ဘေးဒဏ်ကြီးကာလရဲ့ပြီးတဲ့အခါမှာယေရှုခရစ်တော်ကတန်ရှင်သူတွေတက်သွားတဲ့တန်ရှင်သူတွေနဲ့ကောင်းကင်ကိုဆင်းလာအကောင်းကင်ကနေပါလဲတန်လွင်တောင်ကိုဆင်းလာမယ်အဲ့မှာမဖြစ်မလဲဆိုတော့စစ်ပွဲဖြစ်မယ်အဲ့ဒါကိုအာမေဂရွန်လို့ခေါ်တယ်ဇလန်းနေလည်းရှိတယ်နော်အဲ့ဒါတွေချီလို့ရတယ်ဘသူတွေနဲ့ကြွဆင်းလာမယ်လဲဆိုတော့တက်သွားတဲ့ခြေဆောင်ခြင်းမှာပါသွားတဲ့အယုံကြည်သူတွေတန်ရှင်သူတွေဘုံချီတော့ခန္ဓာကိုယ်နဲ့ယေရှုနဲ့သူဆင်းလာမှာဖြစ်တယ်အဲ့ဒီချိန်မှာတော့ကျွန်တော်တို့ကလောကလူသားလူမဟုတ်တော့ဘူးယေရှုထမြောက်တော့ငါပုံစံလူဖြစ်တော့နော်မြင်လို့လည်းရတယ်၊ကြင်လို့လည်းရတယ်၊စားလို့လည်းရတယ်၊မစားလို့လည်းရတယ်ဆိုတဲ့ဟာမျိုး။အေးကြီးမဝဘူးဆိုတဲ့ဟာမျိုးလည်းမရှိတော့နော်အဲ့ဒီချိန်။အန္တာလေးကျွန်တော်ဒီအခုကမလေးတွေကိုကျွန်တော်တို့ဆက်လေ့လာသွားမှာဖြစ်တယ်။ Okay. နားကတော့လည်းနည်းနည်းများသေးတယ်ဆိုတော့မပြောတော့ဘူး။ဟိုနောက်တစ်ပတ်မှာဟိုဖြစ်နိုင်ရင်ကျွန်တော်ဒါတွေကကုန်ခဲ့တဲ့ပတ်မှာပြောပြထားဖြစ်တယ်။ဒါဆိုရင်ဒီချီဆောင်ခြင်းမှာဘယ်သူတွေပါမှာလဲဘယ်သူတွေကမြင်ရမလဲဆိုရင်ဒါအရေးကြီးပါတယ်เนาะဘယ်သူတွေကမြင်ရမလဲဆိုတော့လူတိုင်းကမြင်ရမယ်တချို့တော့သူတွေကစံစာရပေါ့เนาะစံစာပတ်တဲ့အခါမှာ
ဟိုကျိတ်ဆုံကျိတ်နေတဲ့နှစ်ယောက်မှာတစ်ယောက်ပါသွားမယ်အိမ်နေတဲ့နှစ်ယောက်ထဲမှာတစ်ယောက်ပါသွားမယ်ဆိုတဲ့အခါမှာယေရှုကလူဝဲဆိုတာကြွလာမယ်လို့တချို့ကထင်ကြတာမဟုတ်ဘူးနောက်ဒီမှာကျမ်းစာထဲမှာရေးထားတယ်ကောင်းကင်၌နမိတ်လက္ခဏာထင်ရှားမယ်တဲ့မြေကြီးပေါ်မှာလူအပေါင်းတို့တွေငူကိုကျွေးမြေတန်းကြမယ်အဲ့မှာလူသားတွေကြီးစွာတော့ဘုံတကူအာနုဘော်ကိုဆောင်လက်ဘာကူစီးလာမလဲဆိုတော့မိုးတိမ်ကိုစီးပြီးတော့ဘဲကူကြွလာမယ်ဆိုအာကာသထိကြွလာတယ်ကိုလူတွေကမြင်ရမယ်ဒါနော်အာကာသထိပဲမဟုတ်မြေကြီးထိမဟုတ်သေးဘူးအာကာသထိပဲကြွလာမယ်ကျွန်တော်တို့ကတက်သွားမယ်ဟိုမှာဆုံးမယ်တန်လွင်တောင်မှာဆင်းလာတာကတော့ကျန်းစာကဒီလိုရေးထားတယ်မြင်းဖြူစီးပြီးတော့ကြွလာမယ်တဲ့နော်ဒါကြောင့်ကြွလာတဲ့ပုံစံလည်းမတူဘူးနောက်ဒီမှာကောင်းကင်တမန်မင်းကတဘူးမဟုတ်မယ်တဘူးမဟုတ်တဲ့အခါမှာနော်ရွေးချယ်တော့သူတွေအားလုံးဆိုတဲ့ကကဲတင်ချင်းရတဲ့သူတွေအားလုံးကောင်းကင်အောက်နေရာတီးတီးကနေစုယုံပြီးတော့တဲ့မျက်စိတမိမှာကောင်းကင်ဘုံမှာတက်သွားမယ်ဆိုတာခြေဆောင်ခြင်းမှာကျွန်တော်ပြောခဲ့တဲ့အရာဖြစ်တယ်။ဒါယောဟန်ကမကြတော့ဘူးကြွလာမယ်ဆိုတဲ့အရာဖော်ပြထားတဲ့အကြောင်းချက်တွေဖြစ်တယ်။ဒီအကြောင်းချက်ထဲမှာကျွန်တော်တို့ကုန်ခဲ့တဲ့ပတ်မှာလည်းပြောထားပြီးသားဖြစ်တယ်။အသက်ရှင်၍ကြံကျွန်းတော့နော်ငါတို့ဒီအာကာသ၌ကောင်းကင်၌သခင်ဘုရားထံသို့ရောက်စီခြင်းကထူထူတို့နဲ့တကွမိုးတိမ်အပေါ်လိုခြေဆောင်ခြင်းကိုခံရတော့အပြင်တခင်ဘုရားနဲ့သူအစင်မပြတ်နေရချလိမ့်မယ်ဒါကတော့ယုံကြည်သူဖြစ်တယ်။ဒါကြောင့်ဒီခြေဆောင်ခြင်းမှာဘယ်သူတွေပါကြမလဲဆိုရင် born again ဖြစ်တဲ့ယုံကြည်သူတွေပါမယ်နော်။ born again ဖြစ်တဲ့ယုံကြည်သူတွေပါမယ်တကယ်လို့မယုံကြည်သူတော့ဖြစ်တယ်ဒါမကယ်တင်ခြင်းစိတ်ချမှုမရှိဘူးဆိုရင်တော့ပါမှာမဟုတ်ဘူး။လောကမှာကြံခဲ့မယ်နော်ဒါကြောင့်ဖြစ်မဲ့အရာတွေကျွန်တော်တို့ဒါတွေကဂုံခဲ့တဲ့အချိန်မှာလည်းပြောခဲ့တယ်။နမိတ်လက္ခဏာကောင်းကင်၌ထင်ရှားမယ်တဲ့။အဲ့ဒီခြေဆောင်ခြင်းဖြစ်မဲ့အချိန်မှာနော်။လူတွေကမြေကြီးပေါ်မှာငိုကျွေးမြေတန်းကြမယ်။ဒီဒုတိယချက်ကိုကျွန်တော်ပြောချင်တာပါလဲဆိုတော့ယုံကြည်သူတွေဒီကဘာကြီးကနေရုပ်တည်းခြေဆောင်သွားမယ်ဆိုရင်နော်။ကျွန်တော်ဇလန်းတစ်ခုကြည့်တဲ့အခါမှာ left behind ဆိုတဲ့ဇလန်းတစ်ခုကြည့်တယ်။ဒါနဲ့ပတ်သက်ပြီးတော့အဲ့ဒါကြည့်တဲ့အခါမှာတင်းအုပ်ဆရာရောဆူတောင်းနေတယ်။ပြီးတဲ့အခါမှာဟိုအတင်းသားတချို့တွေလည်းဆူတောင်းနေတဲ့အချိန်မှာရုပ်တရက်ခြေဆောင်ခြင်းဖြစ်လာပြီးတော့အဲ့ဒီဇကာတော့ဒီကျန်းစာနဲ့မတော့နည်းနည်းမတူအောင်သူတို့ရိုက်ထားတာပေါ့နော်ကြီးလုံးလောက်အောင်ရိုက်ထားတာဖြစ်တယ်အဲ့ဒါနဲ့သူတို့ဆူတောင်းနေတဲ့အချိန်ဘာမှမသိဘူးမျက်စိမိတ်ပြီးတော့ကြီးကျယ်ဆူတောင်းနေတဲ့အချိန်မှာတချို့ကပျောက်သွားတာပျောက်သွားပြီးပြန်သူတို့အဝတ်စားတွေထိုင်ခုံပေါ်မှာကျန်ခဲ့တယ်အဲ့ဒါနဲ့တခုခုထူးဆန်းတာတခုခုရိတ်မိလိုက်တော့မျက်လုံးဖွင့်ပြီးတော့ကြည့်လိုက်တဲ့အခါမှာတချို့ဒီရဲ့အဝတ်အစားတွေကထိုင်ခုံပေါ်မှာပဲကျန်ခဲ့တယ်။တင်းဥစရာလည်းပဲဖခင်ကျောင်းထဲမှာပဲဆူတောင်းနေတုန်းပဲ။နောက်ဥမာတချို့အမျိုးသမီးတွေလည်းဆူတောင်းနေတချို့အမျိုးသားတွေဆူတောင်းနေအောင်အောပြီးတော့အင်ဂျီဒီကင်ပြီးတော့ဟာငါမိန်းမပြောတဲ့သူကငါသမီးပြောတဲ့သူကငါသားပြောတဲ့သူကပြောအဲ့လိုလူပျောက်ဖခင်ကျောင်းထဲမှာလိုက်ရှာနေကြတယ်။မြို့ထဲမှာအိမ်များပြန်သွားပြီလား။ဘာဖြစ်တာလဲစသဖြင့်အဲ့လိုလုံနေကြတာလေကျွန်တော်ဇလန်းထဲမှာတွေ့ရတယ်။ဒါပေမဲ့ကျန်းစာကအဲ့လိုမပြောထားဘူး။လူတိုင်းကဥပမာအိတ်နေတဲ့ချိန်ဆိုရင်အခုပုံမှာအခုမလေးရှားမှာ9နာရီကျော်ပြီဒီချိန်မှာဖြစ်ခဲ့မယ်ဆိုရင်လူတိုင်းကကောင်းကင်ဘုံမော့ကြည့်ကြပဲเนาะအားလုံးအိမ်အပြင်ထွက်ပြီးတော့ကောင်းကင်ဘုံအားလုံးမော့ကြည့်ကြမယ်ဘာဖြစ်လို့လဲအတန်ထွက်နေတာတလောကလုံးအကြမ်းအမေရိကလည်းထူနေလကောင်ယူရိုပကလည်းအဲ့လိုပဲเนาะကျွန်တော်တို့မြန်မာပြည်လည်းအဲ့လိုပဲကြည့်ရမယ်တဲ့တဘိုးခရောက်ပြင်းစွာမုတ်မယ်တဲ့ပြီးတော့ယေရှုခရစ်တော်ကဘုံတကူနဲ့မိုးတိမ်ကိုစီးပြီးကြွလာတာကိုဟိုအာကာသမှာကြွလာတယ်ကိုမြေကြီးပေါ်ကနေမြင်ရတယ်။ဒါကြောင့်ယေရှုကလူအစွာကြွမှာမဟုတ်ဘူးเนาะပြီးတဲ့အခါမှာအရက်လေးမျက်နှာဆိုတာကတလောကလုံးကရှိတဲ့ယုံကြည်သူတွေခြိဆောင်ခြင်းမှာရုပ်တရက်တက်သွားမယ်เนาะအဲ့ဒါတော့တက်သွားတာကတော့ကြံခဲ့တဲ့သူကတော့မြင်ခြင်းမှမြင်ရမယ်ဒါပေမဲ့မရှိတာတော့သိရမယ်เนาะဘာဖြစ်လို့ဆိုတော့မျက်စိတမိတ်မှာတက်မယ်ဆိုတော့တော်တော်များမဲ့ပုံဖြစ်တယ်။ခရစ်တော်၌တည်လို့เนาะသူတို့ဒီအူးထားမြောက်မယ်ဘာနဲ့ထားမြောက်မလဲဆိုတော့ဘုံကြီးတော်ခန္ဓာကိုယ်နဲ့ထားမြောက်မယ်ဒီမှာနံပါတ်9မှာအသက်ရှင်၍ကြံကျွန်းတော်ယုံကြည်သူများเนาะလည်းပဲဘုံကြီးတော်ခန္ဓာကိုယ်နဲ့ရုပ်တရက်ဒီလိုခန္ဓာကိုယ်တဲကလေဥပမာအခုယေရှုကြွဆင်းလာတယ်ဆိုရင်ဒီခန္ဓာကိုယ်နဲ့မတက်ဘူးဒီခန္ဓာကိုယ်ကကြဆင်းတဲ့ခန္ဓာကိုယ်ဖြစ်တယ်နေရာလေးတခုကျွန်တော်ပြောချင်တာကဘာလဲဆိုတော့မှန်ပါလားokay ဒီနံပါတ်9ချက်ကိုကျွန်တော်ပြောချင်တာကဘာဖြစ်လို့ကျွန်တော်တို့ခန္ဓာကိုယ်နဲ့เนาะ
ဒီခန္ဓာကိုယ်အခုချိန်မှာခြိဆောင်ခြင်းလာခဲ့ဘာဖြစ်လို့ဒီခန္ဓာကိုယ်နဲ့မတက်ရမှာလဲဆိုရင်ဒီခန္ဓာကိုယ်ဟာကြဆင်းတော့ခန္ဓာကိုယ်ဖြစ်တယ်။ဒါကြောင့်ဒီနေ့ယုံကြည်သူများကဲတင်ခြင်းရနေပြီမဲ့ဘာဖြစ်လို့အပြစ်လုပ်နေလဲဆိုရင်အထဲကလူကတော့ကဲတင်ခြင်းရပြီမဲ့ဒီခန္ဓာကိုယ်ကကဲတင်ခြင်းမရသေးဘူး။ဒီခန္ဓာကိုယ်ကကောင်းခင်ပုံဝင်စားမှာမဟုတ်ဘူး။ဝင်စားမဲ့ခန္ဓာကိုယ်ကတော့ဘုံကြည့်တော့ခန္ဓာကိုယ်ဖြစ်တယ်။ဒါကြောင့်ကောင်းကင်ဘုံကဒီဟာဒီခန္ဓာကိုယ်နဲ့ဝင်လို့မရဘူး။ဒါကြောင့်ကျမ်းစာကဒေသနာ7ခုနှစ်ထဲမှာခန္ဓာကိုယ်ဟာတဲ့ထူကာလ၌ဒီခန္ဓာကိုယ်ဟာမြေကြီးဖြစ်မြေကြီးထဲမှာပြန်သွားရမယ်တဲ့။ဒါပေမဲ့ဝိညာဉ်မူကအရင်ပြီးတော့မူတော့ဖယားသခင်ထံလို့ပြန်သွားရမယ်တဲ့။ဒါကြောင့်ကျွန်တော်ဒီထဲမှာလည်းဂျုံရင်းနဲ့ပြောချင်တာကျွန်တော်တို့ရဲ့ငူနေရာကဘယ်နေရာလဲဆိုတော့မိခင် 1 byte မဟုတ်ဘူး။မိခင်ရဲ့1 byte ထဲမှာမရှိခင်မှာကျွန်တော်ဘယ်မှာရှိတယ်ဆိုတော့ဖယားသခင်ထဲမှာရှိတယ်။နေတနာစနစ်ခုနှစ်ထဲမှာဒီလိုရှင်းရှင်းလင်းလင်းပေါ်ပြထားတယ်။ဒါကြောင့်ကျွန်တော်တို့ကဖယားစီကလာတဲ့လူတွေဖြစ်တယ်။ဒါကြောင့်ဖယားစီကျွန်တော်ဝိညာဉ်တက်သွားမှာခန္ဓာကိုယ်ကြတော့မုံကြည့်တော့ခန္ဓာကိုယ်နဲ့ပြောင်းလဲပြီးတော့ကျွန်တော်တက်သွားမှာဖြစ်တယ်ဆိုတာဒီချမ်းစာရဲ့။ဟာဒီမှာချီဆောင်ခြင်းတွင်သူတို့ပါဝင်ကြမည်နီးအဲ့ဒါကိုကျွန်တော်အားလုံးကိုဒီနေ့မေကွန်ပေးလိုက်ပါတယ်ဘယ်သူတွေပါဝင်မလဲဆိုတော့ကိုယ်နဲ့ကိုယ်ဖြီးကြပါလို့နှုတ်ကနေတော့ဖြီးလို့ရတယ်ဒါကနှုတ်ကနေဖြီးလို့ရတဲ့ question မဟုတ်ဘူးနှလုံးသားနဲ့ဖြီးလို့ရတဲ့ question ဖြစ်တယ်ဒါကနှုတ်ကနေလွယ်လွယ်လေးနဲ့ပြောလို့ရပါပဲဒီထဲမှာတန်ရှင်သောဝိညာဉ်တော်ရဲ့ seal တစိ့ရှိမှသာလျှင်ကျွန်တော်တို့ကချီဆောင်ခြင်းမှာပါဝင်သွားမှာဖြစ်တယ်ဆိုတော့ပြောခြင်းနဲ့ဒါကုန်ခဲ့တဲ့ပတ်မှာကျွန်တော်ပြောခဲ့တယ်အာကာသကောင်းခင်ရတော့ယေရှုအာကာသအထိကြွလာမယ်အဲ့ဒီအာကာသမှာယုံကြည်သူတည်သူရောထားမရောက်မယ်အသက်ရှင်ရှိလျက်ရှိတဲ့ယုံကြည်သူလည်းထားပြီးတော့တက်သွားမယ်အဲ့ဒီမှာဘာတွေလုပ်မလဲကျွန်တော်အရေးကြီးတာကဒီနေ့လောလောဆယ်မှာအသက်ရှင်နေတဲ့ချိန်မှာလောကမှာရှိနေတဲ့ချိန်မှာယေရှုကိုယပြီးတော့ဘုရားသခင်အတွက်ဘုရားနိုင်ငံတော်အတွက်ဘုရားဘုန်းတော်ထင်ရှားဖို့ဖယားနိုင်ငံတော့ကိုဘာတွေလုတ်ခဲ့တယ်လဲဆိုတော့အလုတ်တွေစစ်ဆေးမယ်ဒါကတော့ judgment လို့လည်းခေါ်တယ်ဒါပေမဲ့ judgment ဆိုတရားစီရင်ခြင်းလို့လည်းခေါ်တယ်ဒါပေမဲ့ကျွန်တော်အဲ့လိုမရေးဘူးအလုတ်တွေစစ်ဆေးမယ်ဒါလည်းစီရင်ခြင်းတစ်ခုပဲတရားစီရင်ခြင်းလို့လည်းခေါ်မှာလူတွေကအရန်ကြောက်တာအဲ့ဒါကြောင့်ဒီဟာကိုလူငယ်တွေကကျွန်တော်မေးကြတယ်ဇရာတဲ့ကောင်းကင်ဘုံရောက်ရင်ဖယားသခင်က TV အကြီးကြီးထားပြီးတော့ကျွန်တော်တို့ကို remote control နဲ့ဥပမာကျွန်တော်နာမည် Ken Gibbs ဆိုနှိပ်လိုက်တာနဲ့တကားတယ်ကျွန်တော်ဗာနေမနေ့တုန်းကလှုပ်ထားတဲ့အရာနေခင်းတုန်းကလှုပ်ထားညတုန်းကလှုပ်ထားတဲ့အရာခိုးချောင်ခိုးဝဲဥပမာ Facebook ထဲမှာကြီးတဲ့အရာ YouTube ထဲမှာကြီးတဲ့အရာတွေပေါ့အစသဖြင့် Google ထဲမှာကြီးတဲ့အရာတွေဒါမှမဟုတ်ကိုဟာနဲ့ကိုဟိုဟာဗာလဲဒူတွေမတိအောင်လှုပ်တဲ့အရာတွေတစ်ခုပြီးတစ်ခုပေါ်မယ်လို့ပြောကြတယ်ဘယ်လိုလဲကောင်းကင်ဘုံမှာယေရှုရှိမှအဲ့လိုပေါ်မယ်လို့ပြောကြတယ်ဟမ်အဲ့လိုပြောတယ်ဒါပေမဲ့ဒီ judgment ဆိုတဲ့အလုပ်တွေစစ်တယ်ဆိုတဲ့နေရာမှာအဲ့ဒါတွေမပါဘူးကျွန်တော်တို့ယုံကြည်သူဖြစ်ပေမဲ့เนาะယုံကြည်သူမဖြစ်ခင်ပဲမှာကျွန်တော်တို့ဟိုကျွန်တော်တို့ဘဝတွေကျွန်တော်တို့ရဲ့ lifestyle တွေပျက်စီးခဲ့တဲ့အရာတွေအများကြီးရှိကောင်းရှိနိုင်တယ်ယုံကြည်သူဖြစ်ပြီးတော့ရှိတဲ့အရာတွေလည်းရှိနိုင်တယ်ဒါပေမဲ့ဒီမှာစစ်ဆေးရမယ့်အရာကဘာလဲဆိုတော့ယုံကြည်သူဖြစ်တဲ့အခါမှာတိုးတငယ်ရဲ့စာဆောင်ထဲမှာနော် book of life ထဲမှာအဲ့ဒီထဲမှာဘာရှိလဲဆိုတော့ကျွန်တော်နာမည်တွေရှိတယ်နောက်စာဆောင်တစ်ခုကဘာလဲဆိုတော့ယေရှုကိုယပြီးတော့ယေရှုကိုကယ်တင်ရှင်အနေနဲ့ယုံကြည်လက်ခံပြီးတဲ့နောက်ပိုင်းမှာကိုကဘုရားသခင်အတွက်ဘာတွေလုပ်ခဲ့တယ်လဲဆိုတော့မှတ်တမ်းရှိတယ်။အဲ့ဒီမှတ်တမ်းကိုဒီမှာเนาะယေရှုကတရားသူကြီးဆိုတော့ယေရှုစီမှာတရားတွေစာအုပ်ကိုလာပြကြတယ်။အဲ့ဒီ5ကြီးကြီးကြီးပြီးတော့ဟိုမှာ can give ဆိုရင်ကျွန်တော်နာမည်เนาะတခါလေးလိုက်မယ်။ဟိုမှာကျွန်တော်တင်းဟိုဆရာမဆရာမဆန်ဆိုရင်ဆရာမဆန် name ပြီးတော့လိုက်မယ်เนาะဆရာလျံနိုးဆရာအီတာအစားတစ်ဖြစ်ပေါ့เนาะဆရာမလွန်အစားတစ်ဖြစ်ဆရာပီတာဆရာတရားပီတရားနာမည်နေကြည့်မယ်เนาะဩနော်ဆရာမချင်းတာဆိုပြီးတော့တရားပီတရားကြည့်မယ်အဲ့ဒီမှာကျွန်တော်တို့ဘာတွေလုတ်ခဲ့တယ်လဲဆိုတဲ့အရာတွေကိုစစ်ဆေးမှဖြစ်တယ်ဒါပေမဲ့ကုန်ခဲ့တဲ့ပတ်မှာကျွန်တော်စမ်းစာပတ်ခဲ့တယ်အဲ့ဒီစစ်ဆေးတဲ့အရာကဘာနဲ့စစ်ဆေးမလဲဆိုတော့เนาะယေရှုခရစ်တော်ရဲ့အကြည့်နဲ့ပဲစစ်ဆေးမှဖြစ်တယ်เนาะဒီမှာစမ်းစာလေးကြည့်ချင်တယ်ဒီမှာကျမ်းစာတွေမှာအဲ့ပတ်ထဲမှာသို့တော်လဲခရစ်တော်ဒီစုပြီးတော်မူဒီအတိုင်းเนาะကျွန်တော်တို့စုကြည့်စုအတီးတီးကိုယုံကြည်တဲ့အတိုင်းကရှိတယ်တဲ့ဖခင်သခင်အတွက်ကျွန်တော်မှာဘာမှလုပ်လို့မရပါဘူးဆိုတဲ့အရာမျိုးမရဘူး
ဘာမှမလုပ်နိုင်ရင်တောင်းမှကျွန်တော်ဆူတောင်းလို့ရတယ်နောက်ဆုံးကျွန်တော်တို့မပေးကမ်းနိုင်ဘူးဆိုရင်တော့ဆူတောင်းလို့ရသေးတယ်ဒါမှမဟုတ်ရင်လူတယောက်ကယေရှုကိုမတည်ဘူးဆိုရင်အဲ့ဒီလူကိုတည်တဲ့သူတွေမိတ်ဆက်ပေးလို့ရတယ်နော်ဟိုမှာ Andrew Ministry လို့မျိုးပေါ့နော်ကျွန်တော်တို့အဲ့လိုလုပ်လို့ရတယ်လူတစ်စုံတယောက်ကိုယေရှုနဲ့မိတ်ဆက်ပေးတာပဲဖြစ်ဖြစ်ကျွန်တော်ကကျွန်တော်ကကျမကယုံကြည်သူပါဆိုပြီးတော့ပြောတဲ့ဟာလည်းပဲနော်ယေရှုကိုရတဲ့သူပါဆိုတဲ့ပြောခြင်းလည်းပဲဧဝံဂေလိဝေငါခြင်းတဲ့ကတခုပြတ်တယ်ဒါကြောင့်ကျွန်တော်မလုပ်နိုင်ဘူးဆိုတာမရှိရဘူးတဲ့ဒီထဲမှာဘုရားသခင်တို့ကျွန်တော်ယက်တည်ရမယ်ဒါကအမှုတော်ဆောင်ဖြစ်မှာမဟုတ်ဘူးယေရှုကိုရတော့သူတယောက်အနေနဲ့လုပ်ရမယ့်အရာတွေဖြစ်တယ်တဲ့နော်တချို့တော့သူတွေကတာလင်တကယ်ရှိတဲ့သူတွေရှိတချို့ကဘာတာလင်မှမရှိတဲ့သူလည်းရှိနိုင်တယ်ဒါပေမဲ့ဘုရားသခင်ကတော့ကျွန်တော်လူအတိအသေးပေးတယ်လို့ကျမ်းစာထဲမှာပေါ်ပြထားတယ်။ဒါကြောင့်ကျွန်တော်တို့ဘုရားသခင်ပေးထားတဲ့အရာကိုကျွန်တော်ဝေမျှပေးကမ်းရမယ်။နော်။ဘာနာဆိုးကောင်းကဲ့သို့ဖြစ်ရမယ်။တစ္ဆာရှိရမယ်။ဒါကြောင့်တစ္ဆာရှိဆိုတာဘုရားသခင်အတွက်ကျွန်တော်တို့ကဒီနေ့ဘုရားသခင်ခန့်ထားတဲ့အချိန်ကာလမှာဥပမာကိုကလောလောဆယ်မလေးရှားမှာရှိတယ်။မလေးရှားမှာဘုရားသခင်ဘာဖြစ်လို့ကျွန်တော်ကိုပို့တာလဲ၊ကျွန်မကိုပို့တာလဲ။နော်။ဘုရားသခင်ရဲ့ကျွန်တော်တို့ရဲ့အာတွက်ချက်ထဲမှာတော့မဟုတ်ဘူးကျွန်တော်တို့တွက်တာကမလေးရှားရှိနိုင်တယ်ဒါပေမဲ့ဘုရားသခင်ရဲ့ planning ထဲမှာကျွန်တော်တို့တွားနေတာဖြစ်တယ် okay ကြားရလားလက်ထောင်ပေးပါအောင်ကြားရရင် okay okay thank you internet unstable လို့ရေးထားလို့ဟုတ်ကုန်ခဲ့တဲ့ပတ်မှာကျွန်တော်ပြောခဲ့တယ်ကြောက်ကုန်တဲ့အကြောင်းကဲ့သို့ပြောခဲ့တယ်เนาะကောင်းကင်နိုင်ငံရောက်ခဲ့ရင်ဟောမကောင်းကင်နိုင်ငံတောင်ဘုအာကာသရောက်တဲ့အခါမှာယေရှုကကျွန်တော်အလုပ်တွေဆစ်ဆေးတဲ့အခါမှာအော်ဒီလိုမှန်းသိရင်ကျွန်တော်လောကမှာအသက်ရှင်တုန်းကဒါတွေလုတ်ခဲ့ပါတယ်ဒီလိုလုတ်ခဲ့ပါတယ်ဆိုပြီးတော့နောင်တရလိမ့်မယ်တဲ့အဲ့ဒီဆစ်ဆေးတဲ့အချိန်မှာเนาะအဲ့ဒါကြောင့်နောင်တမရလေအောင်ကျွန်တော်တို့လောကမှာရှိနေတဲ့အချိန်မှာဘုရားရှိခင်ဘုရားရဲ့နိုင်ငံအတွက်ဘုရားသခင်အတွက်ကျွန်တော်လှူဆောင်ရမှာဖြစ်တယ်ဒီကြမ်းချက်ကျွန်တော်ပြခြင်းနဲ့သူတိုင်မြစ်အပေါ် night သူတိုင်မြစ်ဆိုတာယေရှုကိုပြောတာဖြစ်တယ်။တချို့လောသူတွေကဘာနဲ့တိဆောက်လဲဆိုရွှေဆိုတာအကောင်ဆုံးနော်။ရွှေကိုမိရှုလိုက်မရှိလဲဆိုတကယ်ကောင်းတဲ့ quality ကောင်းတဲ့အရာထွက်လာမယ်။ဟိုကြီးကြီးအကုန်လုံးချစ်ကြမယ်။ဟိုပါလဲဟိုကြီးဝါတို့ကြီးတို့ထည့်ထားတဲ့အရာတွေထပ်ပေါင်းထားတဲ့အရာလုံးအကုန်လုံးချစ်ကြပြီးတော့အတကယ်တန့်စင်တဲ့ရွှေထွက်လာမယ်။ငွေလည်းထူလည်းကောင်းမယ်။ကြောက်ကတော့တကယ်ကြောက်မြတ်ကောင်းတဲ့ဆိုတာကောင်းတဲ့ဟာဆိုရင်တော့ကောင်းကောင်းကြံခဲ့မယ်เนาะနောက်ကပါလဲဆိုတော့တစ်သားတွေတဲ့เนาะတစ်သားတချို့ကအရေးချင်းကိုပြောတာဖြစ်တယ်ဒီက quality ကိုပြောတာဖြစ် quantity မဟုတ်ဘူးเนาะဘုရားသခင်နိုင်ငံတော်အတွက်ဘယ်လောက်လုပ်ခဲ့တယ်လဲဆိုတာထက်ဘယ်လိုလုပ်ဆောင်ခဲ့တယ်လဲဆိုတဲ့အရာအရင်ကြီးကြည့်ပါတယ်เนาะကျွန်တော်ဘုရားသခင်အတွက်စိတ်နှလုံးသွင်းလောင်းပြီးတော့ဆုတောင်းတယ်ပေးကမ်းတယ်များတာနဲတာမဆိုင်ဘူးပေးကမ်းတယ်ဒါမှမဟုတ်ရင်ကျွန်တော်ကိုယ်တိုင်ကွင်းစင်းတဲ့တခုခုလှုပ်ဆောင်တယ်ဥပမာဧဝံဂေလိသွားတဲ့သူကိုကိုယ်တိုင်ကလိုက်ပို့ပေးတာမျိုးတချို့တော့သူတွေကကျွန်တော်လိုက်ပို့တယ်ဒီအိမ်မှာဆိုပြီးလိုက်ပို့ပေးတယ်ကျွန်တော်သွားတယ်သူကမဟောဘူးကိုကဟောတယ်ဆိုတဲ့အမျိုးပုံစံမျိုးရှိမယ်တချို့ကစားပေးတယ်နဲ့လုပ်မယ်တချို့ကအတင်းတော်မှာကဏ္ဍမျိုးမျိုးမှာပါဝင်တာတွေလက်ရှိမယ်တချို့တော့သူတွေကဟောတဲ့သွားတဲ့သူကိုလိုက်ဖိတ်တာတွေရှိတယ်လိုက်ပို့တာတွေရှိတယ်စသဖြင့်ပေါ့နော်အဲ့လိုကျွန်တော်တို့ကဘုရားနိုင်ငံတော်တည်ဆောက်တယ်ဒါကိုဘယ်သူကစစ်စေးမှာလဲဆိုယေရှုကစစ်စေးတဲ့အခါမှာရွှေလိုကြံခဲ့မယ်ဆိုရင်တာဓုတစ္ဆာရှိတော့ငယ်ဒါကောင်းဆိုတော့ဘုရားသခင်ရဲ့ရှင်းမြင့်ခြင်းနော်ကျွန်တော်ခံရမယ်တကယ်လို့ကျွန်တော်အလို့ကဘာမှမဟုတ်ဘူးတစ်သားဆိုရင်တော့မိလောင်ပြီးတော့ပြာချသွားမယ်မြစ်ပင်ဆိုရင်ပူဆိုးတယ်လောင်တာနဲ့ချက်ချင်းကုန်သွားမယ်ကောက်ယူတော့ပါတော့အဲ့ဒါကြောင့်ဒီနေ့ကျွန်တော်ဘာအနေနဲ့ဘယ်လိုပုံစံမျိုးနဲ့ဘုရားနိုင်ငံတော်မှာတည်ဆောက်ကြသလဲဆိုတာအရင်ကြီးကြည့်ပါတယ်။အဲဒါကြောင့်မိမိအတီးတီးလို့တော့အလုပ်တွေထင်ရှားလိမ့်မည်။အဘယ်လိုမျိုးပေါ်ပြခြင်းနေ့ရက်ဒီမိအပြင်ထင်ရှားစေလိမ့်မည်။လူတိုင်းလို့တော့အလုပ်တွေအဘယ်လိုအလုပ်ဖြစ်ဒီမိဒီစစ်ချောစုံလဲ့မည်။အာမင်။ဒါကြောင့်ကျွန်တော်တို့ဘယ်လိုအသက်ရှင်သလဲ။ဘုရားသခင်အတွက်ဘုရားဘုရားဆင်းကျွန်တော်ဘယ်လိုအချင်းလဲဆိုရင်ရေးကြည့်ပါတယ်ကျွန်တော် repeat ပေးတာဖြစ်တယ်အခုနံပါတ်2ချက်ကဒါဆိုတော့စစ်ဆေးပြီးပြီဆိုတော့အာကာသမှာရောက်ရင်လေဘာရှိလဲဆိုတော့ချင်းမြင်ချင်းရှိတယ်ဒဏ်ခတ်ချင်းလုံးဝမရှိပါဘူး
เนาะอากาศก้องเกมอะไรจังฉันรู้ตัวตอนนี้มีจาระก้องเกมยังพยายามสิสิบีรอฉันรู้แทนขัดแม่บาบิลุสอ่ะแต่ยาสีนฉันรู้เปล่าเลยค่ะมาฉันรู้ยังลงกาสกากะแต่ยาสีนเดี๋ยวส่วนแทนขัดอาเบชีเลยอะไรจังแต่ยาสีนปีรอลงอันลุสีสุดเลยฮะเลยชีเลยนั่นจังดีมาตะคู่ฉันรู้อารมณ์ดีสิสิบีเลยฉันรู้ก้องส่องก้องสิงกูพยองเลยดับจะได้อารมณ์สิสิบีสุดชิมยันน่าชีเลยแทนขัดอารมณ์ว่าไม่ชิวดับแม่นางตายาปีรอกูอ่ะไม่ยิ่งจ้าอะไรใช่เลยบาบิโอนเลยโลกามาเตชินเนคามาบาบิโอนจินอดีลูมาลูกแค่อะไรสุบิโรนางดายาเรตุโรญาชิเมดาบุเมจินโรฮูตะกาเจ้ากงเดอุบุมาเบียวเดลูเวจินโรกานางดายาเลยบามาลูลูไม่ยาโรบูราจังอคุลโลโลเซโลกามาเตชินนี่เดชิมาพยาธิเขมจะจูซาบิโรลูกสังยาอุบเบียวจินเนสุจิมินจินชิเดดิมาจินโรสายทาเลยAre there really a reward in heaven? So now the thing can say, oh, then that change my life. I could deal with it. I say when Zabar, say when Zabar, I'm a Shiba. Say when Zabar, that's how things are. The children, me, me, lo, yari, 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 you know, say when Zabar, that's how you know, me, but I see, yari, the children. Come, can I have a loan and him a little.So, New Heaven, Pelushim, there is a Nari Uma. The local machine comes from Tamed Yarishi, Uma online material, Angie, a mutual meeting, who Tamay Yang Dari, Angie Yachin, the car like Bidari, Naji to it. The show.แล้วโมยไล่มีดอะไรชีเลยนั่งไอ้ลูลูจีเนี่ยอย่าใส่นี่แต่บอกท่าชีเอามาล้าลูกจีโน่ไม่เก็บอะไรมาเสียเรียบร้อยเลยชีเราเนี่ยบาบอเลยพยายามจะเห็นการรีวอร์ดนั่งสู้จีนจีนชีเดียลูกพี่ท่าเลยสูรชีเราเนี่ยบาบอยงจีตัวเป็นไม่ยงจีตัวเป็นตีตัวเลยนักไปมาเดี๋ยวนี้พัฒนาไปรอจีโน่เราส่งไปมาเปลี่ยนตะคุบเปลี่ยนจอบไปไหมเราจะไปมาลูกก็ตีตัวเองมาเลยคุยเช่นเด็กผู้ชายเป็นตัวจ้าด้วยตีตัวเองเนาะตัวเต้นเนี่ยนี่นี่อาชีพเลยปะยงจีดูสุยเนาะดมาองกาลารงาโรอับราฮัมยังบอสมลูกคอเลยอับราฮัมยังคุยมายาวเลยมายงจีดูจ้าเนาะฉันรู้มารณาในงานเทมาเป็นดับเบิ้ลมายงจีดูท่าเรียนนี่อาชีพเลยทอมันเทลูกพี่ท่านี่ตัวงูจุยเช่นสิ่งนี้มาตัวยาเลยอะไรมาอุปมาตะคุกะลูกาเสชาวเทมาพอบยาทาเลยตะเทจีเนี่ยลาซารุจาวตะเทจีกะลาซารุอับราฮัมยังคุยมาชินีดาวุตีเลยตีเลยคำว่าตูดูข้าอย่างนี้เลยอยากขันสามุชีเลยปีโดลองกามาชีเลยตูนี่กูรีเลยแกเดินจีนยาบุตูพิเศษเนี่ยขันสามุชีเลยอะไรจาวุจุนก้องเกนไงงาอากาตาอย่างนี้เลยดีลูสุจิมยันเนี่ยสุเลคำว่าลูจีเนี่ยสานาเลยเลชิเมดาบุเมอะไรมาโรบามาโรรูมยาลาวุลองกามาลูกแค่ไอ้ยาลีเวจุนก้องจีขันสายมาพิเดนั่นจาวอากาศยาวเย็นกางเกงบางยาวเย็นดารีลงมาชิบาร์เลยสุรชันสายตีอาบาร์เลยจินตุรีตบีโดตยาวมีนาวุทาวิตุงเอตสงตยาวุจิตะคุลปีเดสุยันตองมาจูชิเดะนะนั่นจาวลงมาจันโรพยาดเขียนตัวลูกตมยาอย่าอาลงกากางจิพเดะจาวมุกังอารุชิตมยาดีเดะกูขันนั่นจินโดอาจินนะฉันเอาลูกสาวเนี่ยตายอาจูอับยศดีดีกูเลยนะยิสุคริตอ๋อชิมาปอเลยข้ามาเลยราเบมาเลยสุรอากาตามาพิจิตรนะนับสงเตียสินเจนลงมาบูระอากาตามาชิดเฉยมาจูเลยอยาพิจิตรอะไรมาเลยฉันเอาลูกสาวเนี่ยอยาปอมาพยานเขียนกับยิสุกับฉันรู้กูนับสุชิมยามาพิจิตรอะไรชิมยามาอะไรอะติลูจิอาณมัตติกะตราภูงามอยู่วะเนาะฉันเอาพิจิตรเนี่ยcrown of righteousness လို့အင်္ဂလိပ်လိုရေးထားတယ် righteousness ဆိုတာဖြောင့်မတ်ခြင်းဖြစ်တယ်ဒါပေမဲ့မြန်မာကျမ်းစာမှာဆရာယုဒတန်ကဓမ္မတရဖူလို့ဖော်ပြထားပြီးတယ်ဘာသာပြန်တဲ့နေရာမှာလေအင်္ဂလိပ်ကျမ်းစာမှာတော့ crown of righteousness လို့ခေါ်တယ်အဲ့ဒါကြောင့်ကျွန်တော်ဓမ္မတရဖူဒါမှမဟုတ်ရင်ဖြောင့်မတ်ခြင်းတရဖူလို့နံပါတ်1မှာဖော်ပြထားတယ်ဒီမှာကောင်းစွာတော့တိုက်လန့်ခြင်းကိုငါပြုပြီးရတော့လမ်းကိုအဆုံးတိုင်အောင်ငါပြီးပြီတဲ့ယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီအဲ့ဒါကြောင့်တဲ့ပေါလုကပြောလဲဆိုတော့ယခုမှစ၍တဲ့
ချောင်းမချင်းတရဖူဒါမှမဟုတ်ဓမ္မတရဖူကြီးငါအဖို့သူထားလျက်ရှိတဲ့။ဒါကြောင့်ရှင်ပေါလုကလည်းသူတည်သွားရင်ဘုရားသခင်ကသူ့အတွက်နော်အမတန်မှတန်ဖိုးဖြတ်လို့မရတဲ့အရာကိုငါအတွက်ကောင်းကင်မှာပြင်ဆင်ထားပြီးဆိုပြီးတော့သူလုံးဝယုံကြည်တယ်။အဲဒါကြောင့်သူတနေ့ဘုရားသခင်ရဲ့ဖွင့်ပြချက်ချောင်းကောင်းကင်ဘုံကိုရောက်ခဲ့တယ်နော်။ကောင်းကင်ဘုံဆိုတာဘယ်နေရာလဲဆိုတော့ပရာဒီတုဘုံနော်။အဲ့လိုကျန်းစာဆရာရွတ်တိုင်းအဲ့လိုပဲဖော်ပြထားတယ်အင်္ဂလိပ်ကျန်းစာမှာ paradise လို့ခေါ်တယ်ပရာဒီတုဘုံရောက်ခဲ့တယ်ရောက်တဲ့အချိန်ကသူဖော်ပြတယ်ဖော်ပြတဲ့နောက်ပိုင်းမှာလည်းပဲသူကငါကြောင့်အလုံးဝစိတ်ချမှုပြည့်ရှိတယ်အသက်ရှင်တော့ခရစ်တော်အတွက်ဖြစ်တယ်ဒါမှတည်ရင်တာ၍ကောင်းတဲ့အရာကိုကောင်းတဲ့နေရာရောက်မယ်ဒါကြောင့်ဒီမှာလည်းပဲသူပြောလဲဆိုတော့ယခုအချိန်မှာတဲ့ငါကတော့ဧဝံဂေလိတရားဘုရားသခင်ကတပားမျိုးသားစီမှာတွားဟောရမယ်တဲ့ရလူမျိုးတွေစီမှာဟောရမယ်ပြီးတဲ့အခါမှာနိုင်ငံခေါင်းဆောင်တွေစီမှာဝေငှရမယ်တိုင်းတစ်ပါးနိုင်ငံသွားပြီးတော့ငါအေဝံဂေလိဖြန့်ရမယ်ဆိုပြီးတော့ဖရာသခင်ကငါ့ကိုစိတ်ခိုင်းခဲ့တယ်ခိုင်းတဲ့အတိုင်းပဲတက်ကြတယ်လှုပ်ခဲ့တယ်ဒါကြောင့်ဒီနေ့ကျွန်တော်အတွက်ဖရာသခင်ကဟိုရောက်သွားရင်ဗာလဲဓမ္မတရဖူဒါမှမဟုတ်ရင်ဖြောင်းမချင်းတရဖူကိုငါ့အတွက်တူထားတယ်ဆိုပြီးတော့ရှင်ပေါလုကပြောထားတာဖြစ်တယ်နောက်ကြောင့်ဒီအရာတစ်ခုကတော့ကျွန်တော်ဘယ်လိုပြောကြလဲဆိုတော့ဘုရားသခင်နိုင်ငံတော်အတွက်လှုပ်ဆောင်တဲ့သူတွေရရမယ်အဲ့တော့ဖို့ဖြစ်တယ်ကျွန်တော်ယုံကြည်တယ်တချို့တော့ယုံကြည်သူတွေလေဟိုအသင်းတော်မှာတော့တိတ်ပေါ်ဖြူလာမဖြစ်ဘူးဒါပေမဲ့ဘုရားသခင်ရှိမှတစ္ဆာရှိစွာနဲ့ဟိုဥပမာဆူတောင်းတယ်လားပဲဖြစ်ဖြစ်ဆဲဖို့တဖို့ပုံမှန်ပေးတာပဲဖြစ်ဖြစ်ဥပမာပုံမှန်ပေးတယ်ဆိုတော့အပတ်တိုင်းပေးတာမဟုတ်ပဲနဲ့တရားရရင်နော်ဆယ်ဘူးတဘူးဆိုတော့30ပေးတဲ့ဟာမျိုးတထောင်ရရင်တရားပေးတဲ့ဟာမျိုးနော်ရတဲ့အတိုင်းပဲပေးတဲ့အရာမျိုးဟိုမှာတစ္ဆာရှိတယ်ပေါ့နော်ဘုရားသခင်နိုင်ငံတော်အတွက်တခြားသောအရာတွေအလူငွေတွေပေးတာတွေပဲဖြစ်ဖြစ်စူတောင်းတာပဲဖြစ်ဖြစ်ဘုရားသခင်ရဲ့ရှေ့မှာနှလုံးသွင်းလောင်းပြီးတော့ဘုရားနိုင်ငံတော်ခြေပြန့်ဖို့အဖက်ဖက်ကနေစူတောင်းနေတာပဲဖြစ်ဖြစ်ပေါ့နော်လှုပ်ဆောင်နေတဲ့အရာတွေပေါ်မှာဘုရားရှင်ကအဲ့ဒီလိုလှုပ်ဆောင်ခြင်းရှင်ပေါ်လို့ပြောတယ်လို့ပဲကောင်းစွာတော့တိုက်လန့်ခြင်းကိုဖျားရှိမှာငါတကယ်ပြုတ်ပြီဆိုတဲ့သူတွေကဘာရမှာလဲဆိုတော့ဒီဖြောင်းမချင်းတရဖို့ဒါမှမဟုတ်ဓမ္မတရဖို့လို့ခေါ်တဲ့ the crown of righteousness ဆိုတာရမှာဖြစ်တယ်။ပုံစံကတော့ဘယ်လိုလာမလဲတော့မသိဘူးเนาะ။ဟိုကျွန်တော်တို့ဒီလောကမှာရှိတဲ့ crown လို့လာမလားเนาะ။အဲ့ဒါတော့ကျွန်တော်တို့လည်းမသိဘူး။ဒါပေမဲ့ကျွန်တော်သိထားတဲ့ crown ကတော့လောကမှာရှိတဲ့ရွှေတွေနဲ့လုပ်တဲ့ကြောက်တွေနဲ့စီချဲထားတဲ့အရာတွေကျွန်တော်သိတယ်။နောက်နံပါတ်1ကဘာလဲဆိုတော့အသက်တရဖို့เนาะ။ဆုံးစားနောက်ရှစ်ချင်းကိုတီးခံတော်သူတွေမင်္ဂလာရှိတဲ့အချောင်းမူကတဲ့ဆုံးစားစစ်ကြောစစ်ကြောဆုံးစားခြင်းကိုခံပြီးမှသခင်ဘုရားကိုချစ်တော်သူတို့ကဂတိထားတော်မူသည့်တော့အတ္တတရဖို့ကိုရလိမ့်မည်တဲ့အတ္တတရဖို့နော်ဆုံးစားနောက်ရှစ်ချင်းဆိုတဲ့အခါမှာယာကုပ်ရဲ့ဆုံးစားနောက်ရှစ်ချင်းဆိုတဲ့အရာကကျွန်တော်တို့ဥပမာအစာရှောင်တဲ့အခါမှာထန်းစားတဲ့သူထမင်းကျွေးမဲ့သူပေါ်လာတယ်ဆိုတော့အဲ့လောက်မဟုတ်ဘူးအဲ့ဒီစုံစမ်းခြင်းကဘာမှမဟုတ်ဘူးเนาะသူတို့ခေတ်မှာရှိတဲ့ပြီးတခုတို့ယာကုပ်တို့ရဲ့စုံစမ်းခြင်းကဘာလဲဆိုတော့တည်ခြင်းနဲ့ရှင်တဲ့စုံစမ်းခြင်းဖြစ်တယ်เนาะအမယေရှုကိုယုံမလားမယုံဘူးလားဟိုးကုန်ခဲ့တဲ့အမနေ့ရအမနေ့ရလူတယောက်က share လာတယ်ဒီ share video file တခု Facebook မှာကျွန်တော်တွေ့တယ်ဒီအာဖရိကကအသင်းတော်တစ်ခုလေအာတကယ်ချင်းလည်းတွေ့ကြမှာပါเนาะအဲ့ဒီမှာအသင်းတော်တစ်ခုမှာမာစတာယောမာစတာလူငယ်လေးပဲအာအသင်းသားအမျိုးသမီးတစ်ချို့ရဲ့အမျိုးသားတစ်ချို့ရဲ့တောင်းပြီးတော့ကခုံနေကြတာကြီးကျယ်ကခုံနေတဲ့ချိန်မှာလူစုနေရဝင်လာတယ်အဲ့ဒီလူစုနေရကဘာဝတ်ထားလဲဆိုတော့ခါရဲအင်ဂျီရှည်ကြီးအနက်ကြီးဝင်လာပြီးတော့မျက်နှာပါတခါရဲအုပ်ထားတာခေါင်းကနေခြေတိုင်းအောင်ဘာမှမမြင်ရဘူးအလုံးက black ပဲအဲ့ဒါနဲ့ဟိုကျွန်တော်တို့ဘာလဲတနတ်ရှိကြီးလေအဲ့နလက်ကင်လာပြီးတော့တခါတဲ့ဘသူမှမလုံနဲ့အားလုံးမြေပေါ်ချမ်းပြေပေါ်မှာဝက်ထားဆိုပြီးတော့ပြောတဲ့အခါမှာပါစတာကအစအုံကြောက်ပြီးတော့ဝက်တွေတုံနေကြတယ်အဲ့ဒီနှစ်ယောက်ကအလုံးခေါ်တယောက်ပြီးတယောက်ခေါ်ပလင်ရှိမှဒူးထောက်ခိုင်းတယ်ဒီနေ့ကစပြီးတော့အခုအချိန်မှာတဲ့အခုပြောချင်တယ်ဂျန်နဲ့ဟိုဘာမှမလုပ်ရဘူးအတန်မထွက်နဲ့တဲ့ယေရှုကိုညင်းပယ်မလားအသေးခံမလားအဲ့ဒါပဲရွေးဆိုပြီးတော့သူတို့ရဲ့တရားဟောပလင်ရှိမှတယောက်ပြီးတယောက်တန်းစီခိုင်းပြီးတော့ဒူးထောက်ခိုင်းပြီးတော့ဂျန်နဲ့သူတွေကပြတ်ဝတ်နေ
မမမလုံးနဲ့လုံးရင်တခါလေးပြစ်တတ်မယ်ဆိုပြီးတော့အဲ့ဒီလူငယ်တွေကအချင်းချောက်တယ်အဲ့ဒါနဲ့အမျိုးသမီးတက်ကဲဆူတောင်းမှပြင်ထန်နဲ့လဲလာပြီးလူထောက်တယ်တခါလေးတနနဲ့ချိန်ထားတယ်ယေရှုကိုစွန့်ပယ်မလားညင်းပယ်မလားဒါမှမဟုတ်အတေခံမလားလို့ပြောတဲ့အခါမှာအယေရှုကျမကိုခဲပါပါညာပြန်စကားမပြောနဲ့အဲ့ဒါပဲပြောတဲ့အခါနောက်ဆုံးတော့ယေရှုကကျွန်တော်တို့ခွင့်လွတ်ပါတယ်ဆိုပြီးတော့တခါလေးညင်းပယ်တယ်ဆိုပြီးတော့ဟိုညင်းပယ်တယ်ပြောတော့ဟိုဘက်မှာရွှေ့တယ်အဲ့လိုအကုန်လုံးတယောက်ပြီးတယောက်လောက်တယ်တင်းအောင်ဆရာလည်းပါသွားတယ်တင်းအောင်ဆရာလည်းရပါတယ်ယေရှုကငါတို့ခွင့်လွတ်ပြီးသားပါဆိုပြီးတော့ယေရှုကညင်းပယ်တယ်ဆိုပြောလိုက်တယ်အဲ့ဒါနဲ့အသက်ချမ်းသာသွားတယ်နောက်ဆုံးမှလူငယ်တယောက်ကျန်တယ်ယောက်ျားလေးတယောက်အဲ့ဒီယောက်ျားလေးကိုတခါရဲတနတ်နှစ်ချိန်ထားပြီးတော့ယေရှုကညင်းပယ်မလားတငယ်ချင်းတွေလို့နော်ညင်းပယ်လည်းမလားအတိခံမလားလို့ပြောတဲ့အခါမှာသူကတချင်းဆိုတယ်ယေရှုကိုတော့ဟာကျွန်တော်ရဲ့အရာခတ်သိမ်းဖြစ်တယ်ဆိုပြီးတော့ပြောတခြင်းတပုတ်တူတူလေးတခုဆိုပြီးတော့ကျွန်တော်တဲ့ရှင်ပေါလုပြောတယ်လို့ပဲတဲ့တည်ရင်တာရွေးကောင်းတယ်အသက်ရှင်တော့ခရစ်တော်အတွက်အသက်ရှင်မယ်ဒါကြောင့်ကျွန်တော်ကိုပြစ်တတ်လိုက်တော့ယေရှုကိုမငင်းပယ်နိုင်ဘူးလို့ပြောတဲ့အခါမှာအဲ့ဒီတနတ်သမားနှစ်ယောက်ကတော်တော်စိတ်ထိခိုက်တော့ပြီးတော့သူတို့ကိုခေါင်းခါနေတယ်ခင်ဗျားကအဲ့ဒါပြောခိုင်းတာမဟုတ်ဘူးယေရှုကိုငင်းပယ်မလားအတိခံမလားလို့ပြောတာပြန်မေးတဲ့အခါမှာအဲ့ဒီတိုင်းပဲပြောတယ်ပြစ်တက်လိုက်ပြစ်တက်ခြင်းငါယေရှုအတွက်တည်ရဲတယ်လို့ပြောတဲ့အခါမှာအဲ့ဒီလူနေရောက်ကသူတို့ရဲ့မျက်နှာဖုံးနေချွတ်လိုက်တယ်ချွတ်လိုက်တဲ့အခါမှာဖြစ်ချင်တော့သူတို့အတင်းသားနေရောက်ဖြစ်တယ်အတင်းသားနေဖြစ်တဲ့အခါအတင်းအောင်ဆရာကြီးအရန်စိတ်ဆိုးတာခင်ဗျားတို့ဘာဖြစ်လို့ဒီလိုလုပ်ရတယ်လဲဘာညာပြောတဲ့အခါမှာဆရာတို့ကယုံကြည်ခြင်းရှိသလားမရှိဘူးလားဆိုတော့ကျွန်တော်စစ်ဆေးတာဖြစ်တယ်တဲ့အဲ့ဒါကြောင့်ဒီမှာစုံစမ်းခြင်းဆိုတဲ့အရာကအဲ့လိုဟာမျိုးစုံစမ်းခြင်းဖြစ်တယ်နော်အဲ့ဒါကြောင့်အဲ့လိုဟာမျိုးစုံစမ်းခြင်းခံရတဲ့သူဟာဘယ်သူရှိလဲဆိုတော့တရဖို့ကအတ္တရဖို့ရှိတယ်တဲ့။နောက်အစာရှောင်လို့ရမယ့်တရဖို့လောက်တော့မဟုတ်ဘူး။ဒီမှာတင်းဒီခံရမည်အရာတစုံတစ်ခုကိုမြမချောင်းနဲ့တဲ့နော်။ဒီထဲမှာပြောထားတဲ့အရာတည်တည်တိုင်အောင်တဲ့။တစ္ဆာဆောင်ပါလုပ်ဖြစ်ရင်ပါလေ။အဲ့တရဖို့ကိုရမယ်ဒါကြောင့်ဒီတရဖို့ကမပြောရမှာဆိုတော့မာသူရပေါ့နော်ယေရှုအတွက်အသေးခံသွားတဲ့သူတွေဥပမာဒီလူအသေးခံသွားတယ်ဆိုတဲ့အခါမှာဥပမာအေဝံဂေလိသွားတယ်လူတွေတက်လို့လည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီနေရာသွားရင်ဟိုအချိန်နေမကောင်းဘူးယောဂါလည်းဖြစ်ပြီးတော့တည်သွားနိုင်တယ်ဆိုတဲ့ဟာလို့ပေါ့နော်ဖယားတခင်အတွက်ကိုသွားပြီးတော့အဲ့ဒီမှာအချိန်နေမကောင်းမှန်းသိတယ်နော်ဒါပေမဲ့တခုခုဖြစ်မယ်ဆိုတဲ့အရာပေါ်မှာဂယုမဆိုင်ဘုရားသခင်ရဲ့နာမကိုထောက်ပြီးတော့တွားမယ်ဆိုပြီးတွားပြီးတော့လူတွေမတက်ဘူးတော့အခြေအနေတစ်ခုအကြောင်းဟိုအသက်ဆုံးရှုံးသွားတဲ့သူတွေအတွက်ဒီဓမ္မအသက်တရဖို့ဖြစ်မယ်ဆိုတာကျွန်တော်တို့ကအဲ့လိုဆရာကြီးတွင်တင်တဲ့ကျမ်းစာရဲ့တွင်တင်ချက်အဖြစ်ကျွန်တော်ပြလို့ရမှရှိရတယ်အဲ့ဒါကြောင့်နံပါတ်1ချက်က The Crown of Life အသက်တရဖို့ဖြစ်တယ်ဒါကြောင့်အာဂါသမှာချီးမြှင့်မဲ့အရာ၅ခုတည်းက၅ခုကဓမ္မတရဖူဓမ္မဝင်ဖြောင်းမချင်းတရဖူရဲ့အသက်တရဖူဖြစ်တယ်။နံပါတ်3က The Crown of Glory နော်ဘုံကြီးချင်းတရဖူ။တစ်ပေ9နှစ်ထဲမှာသူတို့နဲ့အတူရှိတော့ဘုရားသခင်ဒူတော်စုကိုထိန်းချင်းအမှုမှာတဲ့ဒူတော်စုဆိုကြဲကကျွန်တော်ဒါကပါလဲဆိုတော့ leader တမျိုးနဲ့ပြောရမှာဆိုရင်တင်းအုပ်ဆရာကြီးရဲ့စုဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဒါပေမဲ့ဒါကတော့တင်းအုပ်ဆရာကြီးရဲ့စုလို့ပြောလို့တော့ရပါပေမဲ့တင်းအုပ်ဆရာတိုင်းကတော့ရခြင်းမရမယ်တင်းအုပ်ဆရာကမရပဲနဲ့တင်းလူကြီးလည်းရတာညာဖြစ်နေဒါမှမဟုတ်အတင်းတော့ theme မှာဝိညာဉ်မှာဥဆောင်နေတဲ့အမျိုးသမီးတွေနော်အဲ့လိုပဲကျွန်တော်ပြောချင်ပါတယ်ဝိညာဉ်ရာမှာခေါင်းဆောင်လုပ်တဲ့သူကဒီစုကိုရမယ်လို့ကျွန်တော်က 100% ပြောတာတော့မဟုတ်ဘူးအဲ့လိုကျန်းစာရအဲ့လိုပြောချင်တာဖြစ်တယ်ဒီလိုပါလို့ဆက်အနိုင်ထိန်ရတော့ကြောင်းမဟုတ်เนาะအနိုင်ထိန်ရတော့ကြောင်းမဟုတ်မစင်ကြတော့စီပေါ်ကိုတတ်မဲ့တော့ကြောင်းလည်းမဟုတ်ပဲအလိုလိုစေတနာစိတ်ရွှေချစ်ရှုအုပ်ထိန်ကြလောတဲ့เนาะဒါကြောင့်ဝိညာဉ်ရလီဒါကပါလဲဆိုတော့အခွင့်အာဏာနဲ့မလုပ်ရဘူးเนาะစေတနာဖြစ်စေခြင်းသောဆန္ဒနဲ့သူ့တော်စုတွေကိုထိန်သိမ်းရမယ်တဲ့အတိတိအုပ်တော်အတင်းတော်တို့ကိုအာနာထား၍အစိုးတရားပြုသည်မဟုတ်ပဲတဲ့သူတော်စုရှိမှပုံတက်တွေကိုပြတော်သူဖြစ်ကြလောတဲ့အဲဒါကြောင့်တင်းအုပ်ဆရာပဲဖြစ်ဖြစ်ဝိညာဉ်ရခေါင်းဆောင်เนาะအဲ့ဒီလူတွေကဘာလဲဆိုတော့ကျွန်တော်တို့ဘာလဲဆို
စန္ဒမုနာဖြစ်အောင်ဥဆောင်ရမယ်တဲ့နော်တိမောသေကိုရှင်ပေါလုကပြောခဲ့တယ်လို့ပဲခဏလေးနော်ဒီမှာကိုယ်โอเคဒီမှာဘယ်လိုရေးထားလဲဆိုတော့ထူထုတ်ပြုလျင်တဲ့တူတူထင်းအကြီးဆိုတဲ့အခါမှာတူထင်းအကြီးဆိုတာဘယ်လိုလဲဆိုယေရှုဖြစ်တယ်ပေါ်ထွန်းတော်မူသောအခါသင်တို့ဒီမညိုးမနွမ်းတတ်တော်တဲ့ဘုံကြီးတော်ပန်ဦးတဲ့ဘုကိုခံရကြလိမ့်မည်တဲ့တူထင်းအကြီးဆိုတဲ့အခါမှာဘယ်လိုလဲဆိုတော့ယေရှုခရစ်တော်ဟိုမှာအာဂါသမှာမိုးတိမ်ကိုစီးပြီးကြွလာတဲ့အခါမှာတဲ့ဒီဘုံကြီးချင်းတဲ့ဘုကိုဝိညာဉ်ရေးရခေါင်းဆောင်တွေကအင်းတော်ထဲမှာပဲဖြစ်ဖြစ်အတင်းတော်အခုဆိုရင်ကျွန်တော် online မှာလေစုတောင်းဖွဲ့ရများကြီးရှိတယ် join နိုင်တတော်များတယ်မြန်မာပြည်မှာလည်းများတယ်ကျွန်တော်ဆိုရင်ဟိုအာဖရိကနဲ့ join တာရှိတယ် UK Europe အနောက်နိုင်ငံအာရှနိုင်ငံအိန္ဒိယတို့ဘာတို့နဲ့ group တွေအများကြီးပဲအများရန် messenger နေလာပို့ကြတယ်ဒီမှာလာ join လုပ်ရတယ်ကျွန်တော်ရဲ့အကြောင်းတွေပဲတကယ်ချင်းနေဆိုဒီမှာလာ join တော့ပါညာပြောတယ်အချိန်ကျတိုက်နေတာတခါတလေကျွန်တော်တို့တော့ညတွေဖြစ်နေတယ်အဲ့ဒါရှိတယ်ဒါကြောင့်ဝိညာဉ်လီဒါအများကြီးရှိတဲ့အခုအချိန်မှာနောက်နံပါတ်၄တခုကတော့ incorruptible crown အဲ့လိုပြောတဲ့အခါမှာခုနကအားရရ corruptible ပြောချင်တာတော့မဟုတ်ပါဘူးနော်မပျက်စီးနိုင်တော့တရဖူးဆိုပြီးတော့ဖော်ပြထားတယ်ဒါလည်းရှင်ပေါလုပဲပြောထားတဲ့အရာမြေတလင်း၌ပြန်၍ပြီးတော့သူအများကြီးရှိကြတယ်ဒါပေမဲ့ပြိုင်ပွဲမှာပြီးပြီးတော့သူတွေကလည်းပြိုင်တဲ့သူတွေကဥပမာပြီးပြိုင်ပွဲပြိုင်တဲ့အခါမှာစုအခုရဖို့ပြောချင်တာကအယောက်20ပြီးပြီမဲ့သူတို့ကနံပါတ်1နံပါတ်2 3ဆိုပြီးတော့သူတို့ယူကြတယ်ဂျန်တဲ့လူတွေကနေတိမ်စုပေါ့နော်အဲဒါကြောင့်နံပါတ်1ဆိုတဲ့အရာလူနေကြတာဖြစ်တယ်တဲ့ဒါပေမဲ့ဖယားတခင်နိုင်ငံတော်ထဲမှာလူမဟုတ်ဘူးပြီးတဲ့သူတိုင်းကရတယ်တဲ့မပြီးတဲ့သူကတော့မရဘူးပေါ့ပါလဲဆိုတော့အာကာသမှာမပြီးတဲ့သူကတော့ဖယားနိုင်ငံတော့သူအလုတ်မလုတ်တဲ့သူကဘာရမလဲဆိုတော့နေသိမ့်စုရရမှာပေါ့နေသိမ့်စုပြင်ပါရမလဲဆိုတော့ကိုကလက်ခုပ်တီးရမယ့်အဖွဲတွေဖြစ်သွားမယ်เนาะအဲ့ဒါကြောင့်ဖယားနိုင်ငံတော်အဲထဲမှာတကယ်လှုပ်ဆောင်တဲ့သူဖြစ်ဖို့ဖြစ်တယ်ဆိုပြီးတော့ပွဲ၌ပြန်၍အချင်းချင်းတိုက်တော်သူမြေတွေကအယားယာ၌တတ်မှတ်တယ်တဲ့ပြောချင်တာဖယားသခင်အတွက်ကိုကိုကိုထိန်းချုပ်တာဟိုဒါကတော့ဒီလိုမပြောတင်ဘူးနော်ငါယုံကြည်သူတယောက်ဖြစ်တယ်ဒီလိုမစားတင်ဘူးဒီလိုမဝတ်တင်ဘူးဒီလိုမတောက်တင်ဘူးနော်ဟောဒီလိုမပြောတင်ဘူးဆိုတဲ့အရာမျိုးကိုကိုကိုနော်ဟိုအသက်တာလေးကိုဘုရားသခင်ဘုန်းတော်ထင်ရှားဖို့နော်အဲ့လိုအမျိုးလိုတယ်တဲ့နံပါတ်5နံပါတ်5ကဝမ်းမြောက်ခြင်းတရဖို့ The Crown of Rejoicingငါတို့မျောလင်းခြင်းအချောင်းဝမ်းမြောက်စေအချောင်းဝါကြောက်စေအချောင်းဥယျတရဖူအဘယ်တို့တော့အချောင်းရာနီငါတို့တခင်ယေရှုခရစ်ကြွလာတော်မူသောအခါရှိတော်၌သင်တို့ဒီထိုးထုတ်သောအချောင်းရာဖြစ်ကြသည်မဟုတ်လောဒါကပေါလုကပြောပြတာဖြစ်တယ်ယုံကြည်သူတွေသင်တို့ဒီငါတို့ဘုံအတည်းကြီးတဲ့ငါတို့ဝမ်းမြောက်ခြင်းအချောင်းဖြစ်တည်းတဲ့နောက်တစ်ခုထပ်ရေးမယ်ရှင်โอเคဒါဆိုတော့ကျွန်တော်တို့ရဲ့လှုပ်ဆောင်တဲ့အရာပေါ်မှာအာဂါသမှာကျွန်တော်တို့ကိုစုချင်းမြင်မှာဖြစ်တယ်ဆိုတာဒီနေရာတွေနဲ့ပြောချင်တယ်နောက်နံပါတ်3အနေနဲ့နံပါတ်ကြီး3ပေါ့နော်နံပါတ်1ကပါလဲဆိုတော့အာဂါသမှာလှုပ်မဲ့အရာကအလုတ်၄စစ်မယ်ဒါ Justices of Jesus ဒါပဲမယ်ဒါတရားစီရင်ခြင်းဆိုပေမဲ့ Democrat ကိုစုချင်းမြင်မယ်အလုတ်၄စစ်စီမယ်စုချင်းမြင်မယ်အဲ့ဒီစုချင်းမြင်မှာတရဖူ5မျိုးရှိတယ်ကျန်တဲ့ညာလည်းအများကြီးရှင်းရှိမှာเนาะဒါပေမဲ့ကျန်စာမှာကျွန်တော်ဒီလိုလေ့လာရတယ် detail လို့ကျွန်တော်ကပြောလို့မရဘူးနံပါတ်3ချက်ကသူ့ငယ်မင်္ဂလာဆောင်ပွဲရှိမယ်တဲ့เนาะအဲ့ဒီမင်္ဂလာဆောင်ပွဲကလောကမှာရှိတဲ့ပုံစံနဲ့တော့တူချင်မှတူမယ်เนาะကျွန်တော်မင်္ဂလာဆောင်ပွဲလို့ပြောတဲ့အခါမှာကျွန်တော်ကတခါတည်းတီးလုံးကစတချင်းတွေကစဘယ်လိုဖြစ်မယ်လို့ကျွန်တော်သတ်မှတ်ထားချက်တယ်ဒါမှတူချင်မှတူမှာဖြစ်တယ်ငါတို့ဒီတဲ့ဝမ်းမြောက်ရှင်လန်းချကောင်းအောင်တဲ့ဘာဖြစ်လဲဆိုတော့ဘုရားသခင်တူးတငယ်တော့ဟာမင်္ဂလာဆောင်မဲ့အချိန်ရောက်လာပါပြီတဲ့အဲတရုတ်သမီးလည်းပဲတဲ့ဒီအဝတ်အစားတွေအမတန်မှလပအောင်เนาะပြင်ဆင်နေတာကျွန်တော်တွေ့ရတယ်ဆိုပြီးတော့ဒီမှာယောဟန်ကသူ့ယာရိထဲမှာမြင်တဲ့
အရာတွေအတန်ကြားတဲ့အရာတွေနော်အဲ့ဒါတွေကိုပြောထားတာဖြစ်တယ်ဘယ်လောက်ပြင်ဆင်ထားလဲဆိုတော့ကျွန်တော်တို့တချင်းမှာဆိုထားတယ်ဖြောင်းမချင်းဝတ်လုံဆိုတဲ့အရာထူမိမ့်မတွေစင်ကြယ်ပြောင်းလဲတော့ပိတ်ချောကိုဝတ်ဆင်တော့အခွင့်ကိုရတယ်တဲ့ထူပိတ်ချောမူကတဲ့အဲ့ဒါပါလဲဆိုတော့ကျွန်တော်တို့ဒီနေ့ယုံကြည်သူတွေအားလုံးဟာအခုဒီတဲမှာရှိတဲ့ယုံကြည်သူတွေအားလုံးဟာခရစ်တော်ရဲ့တရုသမီးတွေဖြစ်မယ်နော်တရုသားဘယ်သူလဲဆိုတော့ယေရှုခရစ်တော်ဖြစ်တယ်ဒါကြောင့်ကျွန်တော်အသင်းတော်ကိုအင်္ဂလိပ်လိုပြောတဲ့အခါမှာလေဒီ pronoun ကိုသုံးတဲ့အခါမှာနာမ်စာကိုသုံးတဲ့အခါမှာအသင်းတော်ကိုသုံးတဲ့အခါမှာ her her ဟာသုံးထားတယ်နော် he မသုံးဘူးဘယ်မှာမြန်မာစကားမှာမိခင်အသင်းတော်ပါလဲဆိုပြီးပြောကြတယ်လေနော်ဖခင်အသင်းတော်မပြောဘူးဖခင်အသင်းတော်ဆိုမရှိဘူးမိခင်အသင်းတော်လို့ပြောကြတယ်အဲ့ဒါကြောင့်ဘာဖြစ်လို့လို့ပြောလဲဆိုတော့ကျွန်တော်တို့ဒီအားလုံးကတနေ့အာကာသရောက်ရင်သရုပ်သမီးတွေဖြစ်မယ်เนาะပြောချင်တာကဘာလဲဆိုတော့ခရစ်တော်ဟာကျွန်တော်တို့ရဲ့သရုပ်သားဖြစ်တယ်ကျွန်တော်တို့ရဲ့သရုပ်သမီးဖြစ်မယ်အဲ့ဒါကြောင့်သူတငယ်မင်္ဂလာဆောင်ပွဲကျင်းပမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့အဲ့ဒီဝတ်လုံကကျွန်တော်ပြောတဲ့အခါမှာဒီလိုဝတ်လုံတွေအဖြူတွေဘာတွေညာတွေကျွန်တော်ပြောထားတယ်အဲ့ဒီဝတ်လုံကဘယ်သူအပြင်လာတဲ့ဝတ်လုံလဲဆိုတော့ယေရှုခရစ်တော်ရဲ့အသွေးအပြင်စေးကြောတယ်နော်ကျွန်တော်ရဲ့အပြစ်တွေဘယ်လောက်ပဲညစ်ညမ်းနေပါစေတဲ့သူ့ရဲ့အသွေးကစေးကြောခြင်းအပြင်မိုးပွင့်လို့ကျွန်တော်ကိုပြုစင်စေတယ်နော်ကျမ်းစာထဲမှာလည်းထူလေးဒီကောင်ပေါ်ပြထားတယ်လို့ပဲတချင်းတွေမှာလည်းကျွန်တော်ခဏခဏဆိုမိုးပွင့်လို့ကျွန်တော်ကိုပြုစင်စေတယ်လို့ကျွန်တော်တချင်းမှာလည်းဒီစာသားတွေကိုအသုံးပြုတော့ဆိုကြတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့တန်ရှင်းခြင်းကျွန်တော်ရဲ့ဖြောင့်မတ်ခြင်းအဲ့ဒီဟာကဝတ်လုံလို့ပြတဲ့ကျမ်းစာထဲမှာအဲ့လိုပဲပေါ်ပြထားတာဖြစ်တယ်ဒါကြောင့်သူတငယ်မင်္ဂလာဆောင်ဖွဲ့ခြင်းပါမယ်ဒီမှာတခုပြောခြင်းပါတယ်ကျွန်တော်ចောင်းသားတွေကိုမေးတယ်မင်္ဂလာဆောင်ဖွဲ့ပြီးရင်မလုပ်ကြတလေကျွန်တော်မေးတယ်မေးတဲ့အခါမှာပောက်ကြရဖြေကြတာចောင်းသားတွေဆရာမင်္ဂလာဆောင်ဖွဲ့ပြီးရင်တော့အဲဆိုပြီးတော့တခါတည်းသူတို့ပြောကြပါတယ်မင်္ဂလာဆောင်ဖွဲ့ပြီးသွားရင်တော့ကျွန်တော်မလုပ်ကြလဲဆိုတော့သရုသားသရုသမီးပြီးတော့တချို့တော့သူတွေကအရင်နေလဲခေါ်တတ်တယ်တချို့ကတော့မခေါ်ဘူးသရုသားနဲ့သရုသမီးအိမ်ထောင်ပြုတ်ပြီးပြီဆိုတာနဲ့သူတို့ကဒိုးတော့တာဘယ်လိုဒိုးလဲဆိုတော့အိုးချောင်းတာလားငွေဆောင်လားဒါမှမဟုတ်တချို့ကစင်ကာပူလားဟိုဘန်ကောက်မှာလားမလေးရှားဘွဲတွေပဲသွားကြတယ်တော့မသိဘူးเนาะအဲ့လိုသွားပြီးတော့ဟာနီမွန်သွားကြတာဖြစ်တယ်ဒါကြောင့်အာကာတမှာကျွန်တော်ရောက်သွားတဲ့အခါမှာနံပါတ်1ဘာလုပ်မလဲအလုပ်တွေစစ်ဆေးမယ်အဲ့ဒီမှာအလုပ်စစ်ပြီးတော့အဲ့ဒီမှာကျွန်တော်ချင်းမယေရှုခရစ်တော်ကချင်းမွန်ပွဲတွေလုပ်ပေးမယ်เนาะအဲ့ဒီမှာဟာတာလူတိဆာရှိတော့ငယ်သားကောင်းတွေပြောမှာပေါ့အဲ့ဒီမှာစုချင်းမြင့်မှာရှိဟိုတရဖူတွေစုချင်းမြင့်မယ်เนาะအဲ့ဒီမှာပွဲကြီးချင်းပါမယ်တတိယချက်မှာပါလဲမင်္ဂလာဆောင်ပွဲချင်းပါမယ်ဒုတိယငယ်မင်္ဂလာဆောင်ပွဲတာယာဆိုချင်းပါမယ်အဲ့ဒါပြီးတာနဲ့ဘာလုပ်မလဲယေရှုနဲ့အတူအဲ့ဒီမှာအာကာသမှာတန်ရှင်သူတွေယုံကြည်သူတည်သူတွေဘုံကြီးတော့ခန္ဓာကိုယ်နဲ့ရှိတော်သူတွေပြီးတဲ့အခါမှာအသက်ရှင်လက်ရှိတဲ့ယုံကြည်သူတွေဘုံကြီးတော့ခန္ဓာကိုယ်နဲ့ပြောင်းပြီးတော့တက်သွားတဲ့သူတွေအားလုံးကအာကာသမှာအဲ့ဒီအလုတ်ဒီအားလုံးပြီးသွားတဲ့အခါမှာလောကကိုဆင်းလာမှာဖြစ်တယ်။ဘာနဲ့ဆင်းလာမှာလဲဆိုတော့ကျမ်းစာထဲမှာဒီလိုရေးထားတယ်။ယေရှုကဘာစီးလာမှာဆိုတော့မြင်းဖြူစီးပြီးတော့ဆင်းလာမယ်တဲ့။ဒါကြောင့်ကျမ်းစာရကောင်းကင်ဘုံမှာလည်းမြင်းနေရှိတဲ့ပုံပဲနော်။ဘာဖြစ်လို့လဲဆိုတော့အေလိယလည်းပဲလာယူတော့ကလာခေါ်တော့ကအေလိယကလာခေါ်တော့ကမြင်းမြင်းရထားနဲ့လာခေါ်သွားတယ်တဲ့နော်အဲကြောင့်ကျမ်းစာမှာအဲ့လိုပေါ်ပြထားတယ်။အဲကြောင့်တေယုဇလန်နေမှာသူတို့ကအာကာသကိုရိုက်ပြီးဆိုရင်မြင်းဖြူလေးပါးလေးညာလေးနဲ့ရိုက်တယ်လေနော်။ဒီကျမ်းစာလေး copy တာနေမှာပေါ့။အဲဒါကြောင့်သရုသားယေရှုနဲ့သရုသမီးအသင်းတော်ဒါမှမဟုတ်တန်ရှင်းသူတွေအားလုံးအာကာသကနေဘယ်ကိုဆင်းလာမလဲဆိုတော့တန်လွင်တောင်မှာဆင်းလာမှာဖြစ်တယ်။အဲ့ဒါကိုပဲမှာတွေ့ရကြလဲဆိုရင်တမန်တော်အခန်းကြီး1ကိုဖတ်လိုက်ရင်နော်တမန်တော်ထဲမှာတမန်တော်တွေနဲ့တမန်တော်ဆက်တပါပေါ့နော်ယူဒရှာခါယောကကြွသွားပြီဆိုတော့ဆက်တပါနဲ့ယုံကြည်သူအယောက်900ကျော်မကယေရှုကိုလိုက်ပို့ကြတယ်ကျွန်တော် airport မှာလေဟိုနိုင်ငံခြားသွားမဲ့သူတွေလိုက်ပို့တယ်လို့နော်ယေရှုကိုလိုက်ပို့ကြတယ်တန်လွင်တောင်ရောက်တာနဲ့ယေရှုမိုးတိမ်ကဆင်းလာပြီးတော့ယေရှုကိုပတ်ထားပြီးတော့အဲ့ဒီမိုးတိမ်ကယေရှုကိုမှားသွားတယ်ကောင်းကင်ဘုံတဖြည်းဖြည်းမှားသွားတယ်နော်မှာသွားတဲ့အခါမှာသူတို့အားလုံးကအယံဝမ်းနေတယ်ဝမ်းလဲတာတယ်ဒါမှမဟုတ်ယေရှုတက်သွားတာတွေ့တော့သူတို့ဘယ်တော့လာမလဲပေါ့အယံအစိတ်ထဲမှာတခုဟာတာတာဖြစ်နေတဲ့ပြေးပြီးတော့အပေါ်ကြီးနေတဲ့အချိန်မှာအဲ့ဒီမှာကောင်းကင်ကနဘာပေါ်လာတယ်
များတော့အပြင်အဲ့ဒီမှာရှိတဲ့သူတွေဂါလိလဲလူတွေများတယ်အဲ့ဒါကြောင့်ကောင်းကင်တမန်ကဟေးတင်းတို့ဘာဖြစ်လို့ကောင်းကင်ကိုမော့ကြည့်နေကြရလဲငေးနေကြရလဲတင်းတို့မြင်ရတော့မှမဟုတ်ဘူးတဲ့အခုကြည့်လဲပါမြင်ရတာဒါပေမဲ့တခုတော့ရှိတယ်တဲ့ကိုတော့ပြောတဲ့အတိုင်းပဲအဲ့ဒီစကားတိုင်းတက်ရှင်ကြပါစောင့်နေကြပါအခုအပ်သွားလာမြင်ရတယ်လို့ပဲတဲ့တနေ့ဒီတန်လွင်တောင်းမှာဆင်းလာမယ်တဲ့ကောင်းကင်တမန်ကိုယ်တိုင်ကပြောခဲ့တာပီတရုတို့ကိုယ်တိုင်ကလည်းကြားခဲ့တယ်နော်အဲ့ဒါကြောင့်ကျမ်းစာမှာ record လုပ်ထားတယ်ဒါပေမဲ့အဲ့ဒီတန်လွင်တောင်းမှာဆင်းခင်ပါတဲ့ဇာခရီတို့ဘာလို့မှရေးထားတာနော်ဒါကနောက်တစ်ပတ်မှာကြည့်မယ့်အရာဖြစ်တယ်အဲ့ဒီတန်လွင်တောင်းကအက်ကွဲမယ်တဲ့အဲ့ဒီတောင်းကလွင်ပြင်ကြီးလို့ဖြစ်သွားမယ်နော်အဲ့ဒါကြောင့်အခုကအက်နေတယ်လို့ပြောကြပါတယ်နော်အဲ့ဒီမှာယေရှုနဲ့ပဲသူတွေဆင်းလာမယ်ဆိုတော့အခုကျွန်တော်တို့ရှိနေတဲ့သူတွေအဲ့ဒီမှာဆင်းလာမှာဖြစ်တယ်။နော်ကျွန်တော်တို့တွေကြတော့ဘာလို့ဖြစ်မလဲဆိုတော့ဘုံကြီးသောခန္ဓာကိုယ်နဲ့ယေရှုလည်းဘုံကြီးသောခန္ဓာကိုယ်နဲ့အဲ့ဒီမှာဆင်းလာမှာဖြစ်တယ်။အဲ့ဒီချိန်မှာဘာဖြစ်လဲဆိုတော့ယေရုရှလင်မြို့ကိုတိုက်မဲ့သူတွေရှိနေတယ်နော်အဲ့ဒီမှာအာမဂဒွန်ဆိုတဲ့စစ်ပွဲအဲ့ဒီမှာစမယ်။ဒါပေမဲ့ယေရှုနဲ့ကျွန်တော်တို့တန်ရှင်းသောသူတွေကိုဟိုဒူရီယလာတိုက်မယ်ပြီးတော့အဓိကသူတို့တိုက်တာဣတီလာလူတွေဣသရေလနိုင်ငံလာတိုက်တာဖြစ်တယ်။ဒါပေမဲ့ယေရှုကိုယ်တိုင်ရှိနေတော့သူတို့လုံးဝတိုက်လို့ရမှာမဟုတ်ဘူးအဲ့ဒီချိန်မှာအဲ့ဒီတိုက်လာတဲ့ခေါင်းဆောင်တွေအားလုံးကငရဲထဲချချင်းခံရမယ်စာတန်မဟုတ်သေးဘူးစာတန်မဟုတ်ဘဲနဲ့အဲ့မှာအဓိကအန်တီခရစ်ပေါ့နော်အန်တီခရစ်ရဲ့မိတ်ဆာပရောဖက်တွေငရဲထဲချချင်းခံရမယ်အဲ့ဒါကြောင့်ဒါကတော့အာကာသမှာရှိပြီးတော့ကျွန်တော်ဆင်းလာတဲ့အရာကိုပြောတာဖြစ်တယ်အာကာသမှာဘယ်လောက်ကြာမလဲဆိုတဲ့အရာလေးကိုလည်းကျွန်တော်နေနဲ့ပြောချင်ပါတယ်ဒါလေးပြောပြီးတော့ကျွန်တော်အဆုံးပတ်ရအောင်နော်။အော်ဒါလေးအရင်ပြောချင်တယ်။အဲ့ဒီစီးချီဆောင်ခြင်းဘုရားသခင်အလုပ်တစ်ခုခုလုပ်ရင်အဓိပ္ပာယ်ရှိပါပဲ။ဘုရားသခင်ကကြိုးတင်စီစဉ်ခြင်းမရှိဘဲနဲ့ဟာဥမာအာဒံနဲ့ဧဝါကအသီးစားမိတယ်။ဟာငါဘာလုပ်ရင်ကောင်းမလဲဆိုပြီးခေါင်းကုတ်ပြီးတော့ကျွန်တော်တို့စဉ်းစားတဲ့ဘုရားမဟုတ်ဘူး။ကြိုးတင်စီစဉ်ထားတဲ့ဘုရားဖြစ်တယ်။အာမင်။ဒါကြောင့်ကျွန်တော်တို့လည်းကြိုးတင်စီစဉ်ထားတဲ့ဘုရားသခင်ဖြစ်တယ်။အိုမာကျွန်တော်ရဲ့ process တွေပေါ့ဒီလိုကမွေးလာမယ်ပဲခုနှစ်မှာမွေးလာမယ်သူပဲလို့သွားမယ်စသဖြင့်ဘုရားသခင်ကကျွန်တော်တို့စီစဉ်ထားပေးတဲ့ဘုရားဖြစ်တယ်တခါတလေကျွန်တော်တို့ကတော့ဘုရားသခင်စီစဉ်ကိုမတိပဲနဲ့ရှောက်သွားတဲ့အချိန်တွေရှိတဲ့အခါမှာဘုရားသခင်စီစဉ်ရောက်ဖို့ကကြာတတ်တာပဲရှိတယ်ဥပမာယောနာကိုနိနေဝေသွားခိုင်းတာသူကနိနေဝေမသွားဘူးတာရှုသွားတာပဲတာရှုသွားတော့သူ့ခရီးစဉ်ကကြာသွားတာပဲရှိတယ်ဘုရားသခင်လိုတော့ရောက်တာပဲเนาะအဲ့ဒါကြောင့်ကျွန်တော်တို့ကဘုရားသခင်လူတော်ထဲမှာသွားရင်ပုံမြန်တယ်အဲ့ဒီလူတော်မတိဘူးဆိုရင်ခရီးကြာသွားနိုင်တယ်နော်အဲ့ဒီခရီးထဲမှာကျွန်တော်ဒုက္ခရောက်သွားနိုင်တယ်ငါးကြီးဝမ်းပိုက်ထဲမှာသွားစီရမလို့ပဲနဲ့နော်တခါတည်းနေနေဝေတခါလည်းတန်းသွားလိုက်ရင်တော့အရန်အောင်မြင်မဲ့ဟာပေါ့နော်သူကမသွားတဲ့အခါမှာမသွားတဲ့နေရာမရောက်တဲ့နေရာရောက်သွားတာလေးကျွန်တော်တွေ့ရတယ်ဒါကြောင့်ဘုရားသခင်မှာရည်ရွယ်ချက်ရှိတဲ့ခြေဆောင်ခြင်းရည်ရွယ်ချက်ကယုံကြည်သူ၏ကိုယ်ခန္ဓာကိုယ်အပြင်ဘုံထင်ရှားရန်ကျွန်တော်ခုနကကျွန်တော်ပြောတယ်ဒီခန္ဓာကိုယ်ကအမည်ကြီးခန္ဓာကိုယ်ဖြစ်တယ်ကောင်းကင်ကိုနော်ဘုံဝင်စားလို့မရဘူးဒီခန္ဓာကိုယ်နဲ့အဲဒါကြောင့်ဘုံကြည့်တော့ခန္ဓာကိုယ်နဲ့ပြောင်းလဲပြီးမှနံပါတ်7ချက်ဒါကစံစာတဲ့ရှိတယ်နံပါတ်2ချက်ကခုနကကျွန်တော်ကြည့်ပြီးပြီယုံကြည်သူများအားချီးမြှင့်ဖို့ဆုချီးမြှင့်ဖို့ဖြစ်တယ်နော်ဘုရားသခင်ဘယ်သူတွေပဲဆုချီးမြှင့်မယ်ဆိုပြီးတော့ဒါကတော့ကြိုတင်စီစဉ်ထားတာမတော့မရှိဘူးကိုအသက်တာထဲမှာကိုဆက်ကခြင်းနဲ့ပတ်သက်ပြီးတော့ဘုရားသခင်ကျွန်တော်ချီးမြှင့်มาဖြစ်တယ်နော်ဒါကတော့ကျွန်တော်ဖတ်ပြီးတဲ့ချမ်းစာလေးဖြစ်တယ်နံပါတ်3ချက်ကဘေးဒဏ်ကြီးကာလကနေကျွန်တော်ကာကွယ်ရန်ဖြစ်တယ်နော်ဘေးဒဏ်ကြီးကာလမှာဘုရားသခင်အမျက်တော်တွန်းလောင်းမယ်ဖလားတွေပါးတွေညာတွေအဲ့ဒါတွန်းလောင်းပါအဲ့ဒီခဏနှစ်ထဲမှာတွန်းလောင်းမှာအဲ့ဒီကာလမှာကျွန်တော်တို့ကိုမရှိစေခြင်းဘူးအဲ့ဒါကြောင့်ချီးဆောင်သွားမယ်ဒါပေမဲ့တချို့တော့သူတွေဒါကိုမယုံဘူးမယုံတဲ့ယုံကြည်သူတွေရှိတယ်ခရိယန်တွေမှာဘေးဒဏ်ကြီးကာလအလူးလဲခံစားပြီးတော့ပြီးမှပဲအဲ့ဒီမှာတစ္ဆာရှိမှဘုရားသခင်ခေါ်ဆောင်သွားမယ်လို့ခြေဆောင်သွားမယ်လို့ယုံကြည်တဲ့သူတွေရှိတယ်အဲ့ဒီအပိုင်းကိုနောက်တစ်ပတ်မှာရှင်းပြပေးမယ်เนาะဒါကြောင့်နံပါတ်3ချက်ရှိတဲ့ရွယ်ချက်ကဘေးဒဏ်ကြီးကာလနေကာကွယ်ပေးရန်เนาะလွတ်မြောက်ရန်ပေါ့နောက်တစ်ခုကဘာလဲဆိုစုချင်းမြင်ရเนาะဘုရားသခင်ရဲ့စီစဉ်တွေအဲ့လိုရှိတယ်ကျွန်တော်တို့ကိုကောင်းချီးပေးဖို့ဖြစ်တယ်။အဲဒါကြောင့်ဘုရားကကြိုတင်စီစဉ်တဲ့သူ့ရဲ့ကောင်းချီးမင်္ဂလာတွေမြင်တွေ့စေခြင်းနဲ့ဘုရားသခင်ဖြစ်ပါတယ်ဆိုတာပြောချင်ပါတယ်။နောက်တစ်ပတ်မှာကျွန်တော်ဘေးဒဏ်ကြီးကာလမှာကဘာကြီးပေါ်မှာဘယ်လိုဖြစ်မလဲ။ခုနကကျွန်တော်
အဲ့ဒီကာလဘယ်လောက်ကြာမလဲဆိုတဲ့အရာလည်းကြည့်မယ်ပြီးတော့ကျွန်တော်တို့အကောင်အာကာသကိုအကြောင်းပြောပြပြီးအပေါ်ပိုင်းပြီးသွားပြီအောက်ပိုင်းမှာဘာလုပ်မလဲပြီးတော့အနှစ်တထောင်ကာလအကြောင်းကျွန်တော်ပြောမယ်ဒါဆိုတော့ကျွန်တော်ပြီးသွားနိုင်ပါပြီအဲကြောင့်ဒါတွေကတော့အားလုံး detail ကျွန်တော်အနေနဲ့မပြောနိုင်ဘူးအားလောက်ပဲเนาะကျွန်တော်အနေနဲ့ပြောနိုင်တဲ့အရာပြောထားတာဖြစ်တယ်ဟုတ်ကဲ့အချိန်လည်းတော်တော်ပြည့်သွားပြီဆိုတော့ဒီမှာပဲကျွန်တော်နားရအောင်ပဲเนาะအားလုံးကိုအထူးကျေးဇူးတင်ပါတယ်ဟိုနာရှိရင်တော့နောက်မှကျွန်တော်ပြန်လေးလာလို့ရပါတယ်မရှင်းတဲ့ရှင်းလဲကျွန်တော်လည်းပြန်မေးလို့ရတယ်ကျွန်တော်တကယ်လို့ရှင်းနိုင်လဲဆိုရင်ထပ်ရှင်းပေးမယ်ဒီတင်ခန်းစားတော့ဟိုဘာလဲဆိုတော့ကျွန်တော်တို့ရဲ့အနာဂတ်အကြောင်းကိုဖရာတကယ်ကျမ်းစာထဲမှာဖော်ပြထားတဲ့အရာတွေကိုရေးထားတာဖြစ်ပါတယ်เนาะဒါထက်ပိုပြီးတော့ဒါပေမဲ့ဒီကျွန်တော်ရဲ့ view ကဘာလဲဆိုတော့ဖရာတကယ်ကျေးဇူးတော်နဲ့ဟိုကိုက်ညီအောင်เนาะတွင်တင်ထားတဲ့ဟိုတွင်တင်ချက်ပေါ်မှာကျွန်တော်တို့တွာလာနေတာဖြစ်ပါတယ်ခုနကျွန်တော်ဘေးဒဏ်ကြီးကာလနဲ့ပြောလာတဲ့အခါမှာတချို့ကြတော့ယုံကြည်သူတွေတစ္ဆာရှိမှအဆုံးတိုင်တည်ကြည်မှကဲတင်ချင်းရမယ်ဆိုတဲ့ကျမ်းချက်ကမှတန်း24 25ထဲမှာရှိတဲ့အရာယူပြီးတော့ဘေးဒဏ်ကြီးကာလမှာယုံကြည်သူတွေရှိမယ်လို့တုံတင်တဲ့သူတွေရှိတယ်။အဲ့ဒါတော့ကျွန်တော် now တပတ်မှာအဲ့ဒါလေးကိုတေချာလေးရှင်းပြခြင်းလဲ။အဲ့ဒီကျမ်းချက်ကဘာအတွက်လဲဆိုတဲ့အရာလေးပေါ့နော်။အဲ့ဒါရှင်းပြခြင်းလဲ။ပြီးတော့ဘေးဒဏ်ကြီးကာလဘာဖြစ်လို့ခုနှစ်နှစ်လို့ပြောလို့ရတာလဲ။အဲ့ဒီတဲမှာတော့ဘာဖြစ်မလဲဆိုတော့လောကကြီးပေါ်မှာဖြစ်မဲ့အရာတွေအားလုံး detail လို့မဟုတ်ဘဲနဲ့အချက်လေးတွေနဲ့ကျွန်တော်ပြောချင်ပါတယ်เนาะအဲဒါကြောင့်နောက်တစ်ပတ်မှာဒီဘေးဒဏ်ကြီးကာလအကြောင်းနဲ့ဟိုအစဉ်ပြေအနှစ်တထောင်ကာလအကြောင်းတွေကျွန်တော်ပြောသွားမယ်အနှစ်တထောင်နောက်ပိုင်းတော့ကျွန်တော်ဒါတော့ forever ဖြစ်သွားပြီဒီနေ့နေ့လည်းကျွန်တော် forever process ပုံမှာပဲတွားနေတာဖြစ်ပါတယ်เนาะအဲဒါကြောင့်ဒီတဲမှာနားမလည်တာရှိရင်လည်းပဲကျွန်တော်မိခွန်းလေးတွေမေးပြီးတော့ထားပြီးတော့ဆရာမဆန်နေမဲ့ဖြစ်ဒီမှာဆရာလေးကနှုတ်လို့ဆရာလေးဆရာမတွေလည်းကျွန်တော်မေးလို့ရပါတယ်ကျွန်တော်အတူတူကဖြေလို့ရပါတယ်နော်ကျွန်တော်တယောက်တည်းပဲမဟုတ်ဘဲနဲ့အားလုံးဝိုင်းကပြောရင်တော့ပို့ပြီးတော့အဖြေတွေကပိုကောင်းမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျေးဇူးတင်ပါတယ်အားလုံးတွေ့ရလို့ဝမ်းသာပါတယ်ဒီမှာဟိုမတွေ့ဘူးတဲ့လူတွေလည်းပေါ်လာတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးတွေ့တဲ့ညတော့တော်တော်နဲ့တော်တော်ပြီအားလုံးတွေ့ရလို့ဝမ်းသာတယ်ဘုရားရှင်ကဆက်လုပ်ပြီးတော့ကောင်းချီးပေးပါစေညလုံးနဲ့ကျွန်တော်ဆုံးဖြတ်ချင်ပါတယ်